YouTube မှာ channel မှာတင်ဆက်ထားသောဗီဒီယိုစကားတစ်ခုလုံးကိုဖြစ်စေတစိတ်ဒေသကိုဖြစ်စေကူးယူခြင်းအခွေပွားခြင်းနဲ့မြည်သည့် social media ပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးရောင်းချခြင်းများကိုအမှုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးနက်တားမြစ်ထားပါရခင်ဗျာကူးယူဖော်ပြခဲ့ပါကဆက်သွယ်ဥပဒေပုံမှာ66ကားငယ်ရဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေပုံမှာ33ခခွေရဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနှင့်3နှစ်ထက်မပိုသောထောင်နှင့်ငွေဒဏ်သိန်း30နှစ်ရလုံးဖြင့်ကြားသင့်နိုင်ကြောင်းအသိပေးအပ်ပါရခင်ဗျာဖြစ်သွားမယ်တော့ခဲ့အောင်တိုနေတာလေလုံးနေပြီတော့မိရမရရဆဆပြောရတယ်ရှိသေးတယ်ခဲ့အောင်ခင်းတာတော့ဘောတယ်ကွာမင်းတို့ကောင်တို့ပြင်းတော့ပြင်းသေးတယ်ဟာဟာဟာခဲ့အောင်အဲ့ရပြင်းတော့ပါလို့ပြင်းသေးတယ်ဆိုတော့ဆာသွားတာငါတို့တိုနေသေးတယ်ဆာသွားပြင်းရမလို့မိရတော့ဗာမင်းတို့ကူလာအမေနဲ့ယူအောင်မလွမ်းနဲ့ဖြစ်သွားမယ်ဒီမှာဘယ်လိုပြောလဲကွာပြင်းပါရဲ့ကွာခဲ့အောင်ခဲ့အောင်ပြင်းပါရဲ့ပြင်းပါရဲ့ပြင်းပါရဲ့哎呦哎呀你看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 ဟုတ်တယ်လေဟိုခမရတို့နားလေအောင်ကျွန်တော်ဥပမာတစ်ခုနဲ့ပြောပြမယ်အဲခမရတို့လမ်းသွားရင်းနဲ့နော်ဂဲတလုံးကို6နဲ့တိုက်မိတယ်ဆိုပါစို့အဲတဲ့လို့တိုက်တာလားမတဲ့လို့တိုက်တာလားတဲ့လို့တိုက်မိတာဗောဗျာအဲအခုလည်းခမရတို့ညာကအဲတဲ့လို့ညာဖြစ်တာဗောနော်ခမရတို့ရဲ့ရင်ထဲမှာကိုရွာကိုမြို့ကိုချစ်တဲ့စိတ်တွေဟာအတူတူပဲလေအခုခမရတို့နေတာလဲဟင်းသရာမှာလည်းမဟုတ်ဘူးတွန်သေးမှာလည်းမဟုတ်ဒီမြို့မှာအဲ့တော့တွန်သေးတွေဟင်းသရာတွေမပြောဘဲနဲ့မြမပီသားလို့လားခံယူလိုက်ရင်ခုလိုမျိုးညာဖြစ်စရာအကြောင်းမရှိတော့ဘူးဗျာဟုတ်ဘူးလားเออพี่รอขะเหมียวโจงลงจนสกาลิตะคูပြောแกอูมั้ยลูสร้าตั้วหลุไม่จิ่นหยังโหช่าหลุจิ่นหยังเด้บาตะบ้อเล่กูบาจิ่นอ๋อดิหลุเลยเปียโหช่าเยตะบ้ออ่ะเปียวๆเนี่ยนุ่ญแหนอไล่ไถ่นี่แต่เด้ไอ้นี่ขาจ่ารอมวยกระเดยอ่ะนี่เตยได้ทีตัวอตุๆหลุเนี่ยบาตั้วตั้วเยตะบ้ออ่ะจ่ารอมาจ้อพี่รอยันหลุเด้อ๋อไก่แม่ข่มแม่ว้าแม่บ่เปียไอ้นี่ขาจ่ารอหลุผิดพี่มาตัวอ่ะนอกมาป่าอ่ะเด้เอหลุไม่เตยเกมาเล่ตัวอิญจุยว้าอ่ะအဆူလို့ရတဲ့ဘောကတော့ဗျာလူဆိုတာရှာလို့ပဲပြော့ပြော့မြောင်းနဲ့အလိုက်ထိုက်နေသွားမယ်ဆိုလို့ရှိရင်လောကကြီးမှာအသက်ရှိရှိနေရတယ်ဗျာဟာသဘောပေါက်ပါဗျာသဘောပေါက်ပါနားလဲပါဗျာနားလဲပါကဲဒါဆိုရင်ကျွန်တော်ဖွင့်ပြောဟုတ်ကဲ့ဗျာတော့ပြောကွာကြာဟေးဘောမကြာဆုံးကြိုက်လိုက်ဦးလားကွာဟုတ်ကဲ့
ตมี่มาซ้อนใหญ่นี่ลาอยู่อ๋อเว้ย พ่อมาใจสวัสดีอยู่เป็นเจนได้ร้องกว่าอู้อ่องใหญ่เนาะสมมาครับอ๋อหุล่ะถ้าส่วนเอซี้บอกว่ายินดีเลยตองสงสารผู้เชิญอะไรรู้ว่าได้ดิโอเคครับโอ้ติ่นล้อกาจีติ่นล้อกาจีไปรู้เมียผิดกุญญาบีแลฮะล้อกาจีมาดอฤเนี่ยตะตะตาล้อฤเนี่ยตะผะบ่ม้อเห็นตะฮะเนี่ยยีคั้นเนี่ยง้ามามาโลฮัสซีฮัสซี ยูอาซียูอาซีเนี่ยเพี้ยกุญญาบีเพี้ยกุญญาบีอืมยินเอาเหรองายฉางาဆိုတယ်လူဟောအခုတော့ဘာရေးချာဘာမှတုံးစားလို့မရတော့ဘူးပေါ့ကွာဘာမှကျန်သူ့ကိုတိတယ်မလားဦးကြီးပြောတာတော့ကြားဘူးပါတယ်ဦးကြီးတော့ကသူကအရင်ချမ်းသာဆိုဟုတ်တယ်ကွာဘာမှကျန်မင်းကစာတူပေးစားတွေဖတ်တဲ့သူဆိုတော့မင်းသူ့ကိုဘယ်လိုမြင် တနာစရာကောင်းတယ်အနာပုဒုစင်လို့မြင်ပါတယ်ဟုတ်လိုက်လေကွာမသိစိတ်တွေအာကြီးပြီးမန်တက်တော့သိစိတ်တွေအာနေပြီးဟန်ပြက်သွားတာပေါ့ဗျာမှန်လိုက်လေကွာလူတွေကိုကောင်းကျိုးမပေးတဲ့မန်ချောင်မျိုးဟာဆန်လောက်ပို့လို့ပဲဘယ်တော့မှကောင်းကျိုးမပေးပါဘူးအေးအဲ့ဒီမန်ချောင်မျိုးဆိုတာကိုငါနားလဲလွယ်မရှင်းပြစမ်းမအောင်ပါကြမ်းရေမန်ချောင်မျိုးကတော့နံပါတ်1အမျိုးကိုဆွဲပြီးတော့တက်တက်မန်နံပါတ်2ကတော့စ
လေးကတော့သူ့ထက်ငါမြတ်တယ်လို့ထင်မှတ်ထောင်ထားတဲ့မန်းနံပါတ်5ကတော့ဒင်းတို့ထက်ငါမနှိမ့်ကြဘူးလို့ပခုံးချင်းရှင်တဲ့မန်းနံပါတ်6ကတော့ဘသူ့အိုးမှဂယုမဆိုင်ဘူးဆိုတဲ့အောက်ကျနေတဲ့ကြားထဲကနေထောင်လွှားလာတဲ့မန်းပေါ့ဗျာဟုတ်လိုက်လေကွာဟုတ်လိုက်လေပြောရရင်တော့ဗျာငါပြောတဲ့ပင်အခိုင်တင်ကတင်သည့်အပင်အနှိမ့်ဆဝင်ဤတဲ့ဒါလည်းဟုတ်တာပဲအခိုင်ခုတ်ကအပင်လည်းပြုတ်တာပဲမဟုတ်လားကွာဝါယုံဝါတော့ဝါသည်ပေါ်ကပေါ်သည်ဝါတော့ကိစ္စချောဤတဲ့ဟုတ်ပြန်ရောဗျာဝါဆိုတာအပွင့်ပွင့်သေးတာပဲမဟုတ်လားကွာပေပင်ကြီးကြီးပေသည်သည်ကတီးပြီးတခဏတင်ခါတာတဲ့ဟုတ်သွားပြန်ဟောဟေးပေတသည်ကြီးတသားဆိုတဲ့ဆိုရိုးစကားရှိတယ်မဟုတ်လားမောင်ပါချင်းဒီတော့လူတွေကလူမှုတမှုနဲ့တမှုလွန်ကဲအတ္တဆွဲနဲ့မာနပင်စီခိုင်းကြီးထွားကြိုင်ငါတိုင်းခက်မန်မိုင်းကက်လင်ကတိလူသားပေငပြောဝါတို့လာရလန်းဆုံးတင်းချိုင်းကုန်တဲ့မှတ်သားတိုက်ပါတယ်ကွာမှတ်သားတိုက်ပါတယ်တာဓုတာဓုတာဓုပါမောပါချင်းကဲငါတို့ရေငါတို့ဇောင်းစာပေတွေလေးလာပြီးရင်ဘုန်းကြီးကျောင်းဝင်းထဲမှာအနေငယ်ကုသိုလ်ဒါနတန်ရှင်းလေးပြုလိုက်ပေါ့တာရယ်နော်အမဟုတ်ဘူးပြောတာမဟုတ်ပါဘူးဖတ်ပါအောင်တာဖတ်ပါအောင်ဒီစီစီမှာပါအဲ့မဲ့ဘာသောက်တွေဖတ်နေရအောင်ဒါများလိုက်ရဆုံးလို့ပါရဲ့ဦးရဲ့ဟိုဘိုင်းဖြိုးစီကကျွန်တော်ဖက်ရှင်နာလေးယူလာခဲ့တာအေးဖတ်ဖတ်ငါဖတ်ဖတ်ဝဲဖတ်ဖတ်စောက်ဆက်ပြီးလူမဆွေတဲ့အလိမ့်မစာမရှိတဲ့တိုင်ဖတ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 ်တိုင်အေးမင်းကအဲ့ဒီလူစာပေကိုဝါသနာပါလီလီဦးလေးကစိတ်ချမမကောင်းနေလေကွာဟုတ်ဘာဖြစ်လို့လဲဦးရဲ့ဩစာရပီတာကြီးဖြစ်ချင်တဲ့ငါတူလေးရဲ့ဘဝမပြည့်စုံဘူးပေါ့ကွာငါနှမမင်းအမေနဲ့ငါရောက်ဖမင်းဖေကလည်းလူပွားကြီးတည်းကအစောကြီးထွက်ခွာသွားကြတာ။အဲတော့လေကမင်းကိုအများတကာဒီလူလောကရကြောင်းမှာထားပြီးကြီးမိမဲ့ထားမပြီးနိုင်နဲ့ဘဝအဲ့ဒါကိုစိတ်မကောင်းဖြစ်တာကမှတူပါ။ဘာစိတ်မကောင်းစရာရှိလဲဦးရဲ့။ဦးရဲ့ကျေးဇူးကြောင့်ကျွန်တော်ဒီကြောင်းမှာအေးချမ်းချမ်းနေရတယ်။ဟောပြီးတော့ပေကြီးဆက်တဲ့တော့လို့နမကရတော့အတွင်းအောင်ချင်းတော့အပြင်းအောင်ချင်းတော့လည်းတင်ထားပြီးပြီ။တရာတင်းကျိုဆိုရင်လည်းကျွန်တော်သဘောပေါက်နေပြီလေ။ပြီးတော့နေ့စဉ်နေ့တိုင်းဆရာတော်ဖရာရဲ့ဩဝါဒကိုလည်းခံယူရတယ်။ကျန်တဲ့ဘုသူတ္တရီလိုချင်တယ်ဆိုရင်အခုလိုမျိုးရှာဖွေလိုက်လို့ရှိရင်ပြည့်ပြည့်စုံတာပဲမဟုတ်ဘူးလား။အဲဟုတ်တော့လေဟုတ်ပါတယ်လေ။ဟိုးတစ်ချိန်တော့ရာဇဝင်မှာအမတန်ထင်ရှားခဲ့တဲ့ဒါသာတင်ညာအမှတ်ကြီးဆိုရင်လေတာမန်လေသမားလေးဘဝဇာတို့ငူညူဆိုတဲ့ဘဝနေတက်လာခဲ့တာဟုတ်တယ်။အေးသူခင်ဗျားလေးဘယ်အတန်းစာတင်ရမှာလဲတာရဲ့။အဲ့တော့လမ်းမှာသွားရင်းလာရင်းနဲ့သူတွေ့သည်ပြဘဟုတုတ္တလေးတွေကိုစူးစောင်းပြီးတော့သူစပားလောင်နဲ့ကြီးလို့ပေါ့သူဝင်းထဲမှာဝင်းစာကြီးထည့်ပြီးတော့အဲ့လိုသူမိစူးစားရင်းနဲ့နောက်ဆုံးအများသူကလေးစားခံရတဲ့ပုဂ္ဂိုလ်တယောက်ဖြစ်လာတာပေါ့ငါတူလေအဲ့လိုဖြစ်အောင်စူးစားပေါ့ရဟန္တာမဖြစ်ခင်ပြိဿဝဂီ၅ဦးရဲ့တာရကဖြစ်စဉ်လေးတစ်ခုကိုလည်းမမေ့နဲ့ပေါ့မသားရဲ့ဘလို့တာရကဖြစ်စဉ်များလဲဦးရဲ့
哦，地路里在，老干嘛路底下没人标的，后头人过不来，不敢行。哎，你这不领了他咯？过高那嘛是的，过也地年那里过不来，他反正不敢行不带。也就是说，路底下没人，身上堆围在家里，你莫买堆你在家里，这配生活要你的，家家你来洗的。哎呀呀，我当这样的，没人理了，都到你的路里来洗的。哎，这邱家的便宜，力量太慢，你的路里来洗。我那个物业表嘞，比啥物硬物嘛嘞，哎，你这样可以的，都没有这些人家的大嘞。老宋家了，不留皮多嘞物业。哎，哎，你这样的叫咩？地面上便宜，地下物特别那太难呀吧嘞呢？比啥物硬物啊？这些是吃比嘛，也难屁股伢的大。大嘞，老么大些讲嘞，不多大的苦吧。我一表给他喽，见到人家晚上不几点嘛，特别等他来吧。哎，啥别说了哩，吃路嘞帮助，别路嘞输啊也大。但是等你讲到啥路个牛路，天下那么不话。咱们碰你叫哪里不话个你，比如三年的路上毛把江路，闽南没得的路，都老了。老张，您的物业地址？好，我物业三楼边开那个，边多少来着？把给他写下来。那三楼的是比较热的，还是天气？好，怎么样？把写下来。那楼高嘞？八楼楼层的，楼层高一点的楼没写。楼没写的，都拿到写。他说：“怎么样？俺你妈不呢？”俺大妈瓜，悠悠俺大妈。土鞋骨硬的了，看伢皮干了，瘦来着呀？瘦了嘛瓜，把老体硬得嘞瘦，硬过一码了，硬包的也多，硬摸的也碎，硬捏的也紧，这卡的哩，硬米的也嘞，两斤多的瓜，硬哩，硬么皮嘞皮，硬个把子的嘛，硬等的也哩嘞哩嘞，硬没哪里瓜。看伢也硬地干嘞，硬逼的嘛，分手就也算嘞。看伢硬到这个娃娃嘛，不多嘛，就是也变来嘛，不。嗯，他一路来过。看伢不娃也硬懒得笑嘛，硬把你拉你的哈，看伢爱你喽，硬把你陪你哈，看伢爱你喽，看伢也硬没手吐你的哈，看伢牛你喽，老说硬摸的脚皮，再摸的烤你啊，看伢咬你喽呀。好。没必要呗，我也硬硬把牙医啊，道理个姐姐看那多少的瓜，我阿他说，我们硬不溜溜么嘞？他先嘛的呀，硬硬硬硬硬是吧？硬也难用没？哎呦，硬呀哦，硬硬呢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 ，阿他说就行，看不硬硬到不？哎，看不我就另外的苦逼来没？哎的另外的我真的要靠的呀，就比如哎的这边我来看不这样就是。毕竟八楼我们来说，身上，他说你看不到得楼门外头。好，好个，八楼哪里嘞？好比，今朝先让你说遍没？看不到哪个人来说？俺爷、俺爷、我爷、俺爷、俺婆大伯，来，来说去。俺爷、俺爷、我爷、俺爷、俺婆大伯。哎，好比呀，哎呦，哎的另外的哦，第二哎呦变个的呀，人就多，真的有好的呀喏。我爷爷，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 爱你，我会爱你，我会答应你。爱你，我会爱你，我会答应你。爱你，我会爱你。嗯，这婆婆面又辣又辣的，粗辣的三杯老母汤汤面，偏香的骨气怎么样？这个肉煮大发来喂，开肚里肉好辣吧？开边伢的婆伢热气呗，他们买地包沙屁股。这个年轻的皮下都没压的了，我看你的没。都没在身上，身上压的皮。
ီးရတာကတော့မြန်မာစာရေးတသက်ပါပဲပြူစာလည်းမဟုတ်ဘူးမွန်စာလည်းမဟုတ်ဘူးပါဠိစာလည်းမဟုတ်ဘူးရှင်းရှင်းနဲ့ကြောင်းလင်းလင်းနဲ့မောင်းဆိုတာဒီလိုစာမျိုးပဲဖြစ်မှာထင်ပါရဲ့ဖေမိလိန်တာမင်းကြီးပြောသလိုသာပြောလိုက်ချင်ပါရဲ့ဒီနယ်တဝိုက်မှာပညာတတ်တွေများမရှိကြတော့ဘူးလားဟေးလို့ပညာတတ်ရှာဖို့တော့ဖွင့်ရမလို့ဖြစ်နေပြီသမီးအဖေကလည်းဒီနယ်တဝိုက်မှာအဖေနဲ့သမီးတို့ထက်တော်ရက်တက်တဲ့သူဆိုတာရှိနိုင်မှာမလားဖေရဲ့ပြောလို့တော့မရဘူးပေါ့သမီးအားရှိချင်လဲရှိနေမှာပေါ့ဟောဒါနဲ့မောင်တို့တယောက်ဘာလို့မလို့လဲဖေခိုင်းစရာရှိလို့ပေါ့ကွယ်မောင်တို့အေးမောင်တို့ခင်ဗျာအလာပေါင်းကဆရာကြီးကျွန်တော်ဘာခိုင်းမလို့လဲငါ့ကိုစာတတ်ပေးတတ်ပညာတတ်တယောက်လို့ရှာပြီးစမှာပေါ့အော်ဆရာကြီးကျွန်တော်အမှန်တိုင်းကိုခင်ဗျာစီဗျာဟိုဒီကိစ္စမှာကျွန်တော်ကြွားတယ်လို့မထင်ပါနဲ့ကျွန်တော်ဘာမှမတက်ပါဘူးဆရာကြီးမတက်တဲ့ဥစ္စာများဏိဒန်းနေပြိုးပြီးတော့ချီးမွမ်းကနေလာထုတ်နေများပါပြီကွာမင်းမတက်တာငါသိတယ်မင်းအသုံးမကျတာငါသိတယ်ငါဟုတ်ဟုတ်ခတ်တဲ့ကောအဲ့ဒါဆိုဆရာကြီးကျွန်တော်ဘာလုပ်ပြရမလဲငါ့ကိုမင်းကနှစ်နှစ်ဆက်ဆက်တော့ရှိတယ်ဒီနယ်ပယ်မှာသွားရင်လာရင်နဲ့စုံစမ်းပြီးတော့ပညာတတ်စာတတ်ပေတတ်စာရူပေစာလေးတွေကျွမ်းကျင်တဲ့သူများတွေ့ရင်ငါရှိခေါ်လာခဲ့ပြီအဲ့ဒါငါမင်းပြောတာဟာဘယ်မှမထင်ဘူးဆရာကြီးဟမ်ရှိရောရှိတိုင်းမရှားတယ်ခက်လိုက်တဲ့ကောင်ကရှာမှန်းသိလို့မင်းရှာခိုင်းတာပေါ့ဟာပေါ်မှန်းသိငါဟာငါဆွဲခေါ်မှာပေါ့ခက်တာပါပဲဟောဘာမှမပူပါနဲ့ဆရာကြီးရဲ့စိတ်ချပါဒီမှာတည်တော်သူကြရင်မိပြောက်တော်သူရှာရင်တွေ့လမ်းဆုံးတဲ့ခါကျတော့လေရွာတွေ့မှာပေါ့ကျေးဇူးရှင်ခင်ဗျာရှိတဲ့စကားပုံမကုန်သေးဘူးလားရွတ်ပြရလားဟောကျွန်တော်လည်းဆရာကြီးတစ်ဖက်ဆိုတော့စာလူပိစာလေးနည်းနည်းလေးရစ်ကြည့်ဟာရွတ်မနေနဲ့ရှာဟုတ်ကွာကူသွားရှာဟုတ်ကဲ့စိတ်ချကျွန်တော်ရောက်ရှာစိတ်ချဟောတို့ပါခင်ဗျားတို့ကဘာဖြစ်လို့ရှောင်သွားကြကျွန်တော်တို့နှစ်ယောက်ဒါလောက်ထားလို့ကိုပါချမ်းကအားနာလို့ဩအားနာရဆွဲနိုင်မလုံးနဲ့ပေါ့ဗျာကျွန်တော်တို့ညည်းလို့တောက်တာပါဟုတ်တယ်ကျွန်တော်တို့နှစ်ယောက်ဆိုတော့ညည်းလုံးလုံးနေတာဟောဒါဆိုရင်ခင်ဗျားတို့ကိုကျွန်တော်တို့ခုမေးမယ်မေးပါခင်ဗျားတို့တွေခေါင်းညစ်ပန့်ရင်ဘာလုပ်လဲလျှော့ပါလျှော့ပါအဝိစားရင်ညစ်ပန့်ရောလျှော့ပါဟာအဲ့ဒါဆိုလို့ရှိရင်အခုခင်ဗျားတို့စိတ်ညစ်နေရအောင်မလျှော့ဘဲနဲ့ဘာဖြစ်လို့ညည်းလုံးလုံးနေကြတာလဲကျွန်တော်တို့နှစ်ယောက်ကိုဘယ်သူမှအကောင်းမနေရဘူးလေကျွန်တော်တို့ကဘလို့မှလူရလည်းမတွေ့ကြဘူးကျွန်တော်တို့နှစ်ယောက်လုံးအတုံးမကြဘူးလို့ထင်နေကြတယ်အတုံးကြတဲ့ကောင်ဖြစ်ချင်အတုံးကြအောင်နေပေါ့ဗျအလုံးမမြဲတာဟာအမြင်မလို့လို့ပေါ့ဗျာလူတွေကအကောင်းမမြင်တာဟာကိုကအကောင်းမလို့လို့ပေါ့ဟုတ်တယ်ဗျာလူတွေကကျွန်တော်တို့နှစ်ယောက်ကိုဘလို့မှတန်ဖို့ရှိတယ်လို့မထင်ကြဘူးဗျာဟုတ်တယ်ကျွန်တော်တို့နှစ်ယောက်စကားဆိုဘလို့မှတန်ဖို့မထားကြဘူးလူကတန်ဖို့မရှိရင်တော့ပြောရဲစကားလည်းတန်ဖို့ရှိမှာမဟုတ်ဘူးဗျာတန်ဖို့ရှိတဲ့လူတယောက်ကပြောလို့ရှိရင်တရင်လို့ထပြောလဲအဲ့ဒီစကားတန်ဖို့ရှိတယ်ဒါဆိုရင်ကျွန်တော်တို့ကတန်ဖိုးရှိတဲ့လူဖြစ်အောင်မလုပ်တော့ဘူး။ဒါကလွယ်ပါတယ်ကွာ။တန်ဖိုးမရှိတဲ့ရှင်တုံးကိုလှုပ်အားထည့်ပြီးတော့လောက်စလုံးလုံးလိုက်မယ်ဆိုလို့ရှိရင်အဲ့ဒီလောက်စလုံးကတန်ဖိုးရှိလာတာပဲကွာ။အချောင်ခိုအချိန်ဖြုံးအလကားနေအလုတ်ရွေးနေတဲ့လူကတော့လောကကြီးမှာဘယ်တော့မှအသုံးကျလာမှာမဟုတ်ဘူးဗျ။ဟောဟုတ်သားဗျ။ဟိုကျွန်တော်တို့ကကျွန်တော်ပါရမီကနဲတဲ့လူတွေဆိုပြီးညလုံးလုံးနေကြတာ။ဟောပါရမီကောင်းမှုကလွယ်ပါတယ်။ထက်မြက်တဲ့အုံနောက်တစ်ချက်သားကိုချွေးဆက်ကိုးချက်သားနဲ့ရောမွေလိုက်လို့ရှိရင်ပါရမီဆိုတာဖြစ်လာအောင်။ဟောအဲ့ဒါကျွန်တော်ပြောတာမဟုတ်ဘူးနော်။နိုင်ငံခြားကသောမန်အက်ဒီဆင်ဆိုတဲ့လူကြီးကပြောတာ။နောက်ဆုံးပြောချင်တာကတော့ဗျာလောကကြီးမှာကောင်းကောင်းနေခြင်းကောင်းကောင်းနေကောင်းကောင်းမနေခြင်းကောင်းကောင်းမနေနဲ့ကျွန်တော်ပြောရှင်းတယ်မဟုတ်လား။ရှင်းပါတယ်ခင်ဗျာရှင်းပါတယ်။တားပါဘူးကျွန်တော်ဗာဖြစ်တာလည်းပဲကျွန်တော်ဖြစ်တာပါကြည့်တော့ပါလေခုမင်းရောမင်းသူဆိုတဲ့ကောင်ကျွန်တော်ရဲ့မှာလူလို့ထိုးနေခိုးပြောရတယ်ဗျာဟောဒါနဲ့မင်းသူကခမက်နှစ်မောင်အတင်းအားမှာခိုးပြီးသွားဟုတ်ပါဘူးဗျာကျွန်တော်ညီမကြက်လို့လိုက်သွားတာဩအဲ့ဒါအောင်ဗျာခမက်ဗာဖြစ်လို့လောက်ဒေါသထွက်နေရတာလို့ဒီမှာဒေါသထွက်တယ်ဆိုတာဘရိတ်ဒါလို့ပဲဗျာနှစ်ဦးနှစ်ဖက်လုံးအတွက်အကျိုးမရှိဘူးเนาะဟောဒေါသထွက်တဲ့သူရောဒေါသထွက်ခံရတဲ့သူအတွက်ပါအကျိုးမရှိဘူးအဲ့ဒေါသထွက်တဲ့သူကပို့ပြီးတော့ဆိုးတယ်ရုပ်ပိုင်းဆိုင်ရာဆိုရင်လည်းဖြူတဲ့သူကหนีသွားတယ်မဲတဲ့သူကပုတ်သွားတယ်ဟောစိတ်ပိုင်းဆိုင်ရာနဲ့ကြည့်မယ်ဆိုရင်လည်းဒေါသထွက်တဲ့သူကပူလောင်စေတယ်လေဗျာခမက်ကိုချင်းစာကြည့်ပါဗျာဟောဟိုခမက်မိမနာမည်ဘယ်လိုခေါ်လဲဗျာ
နေဒီပါခမရမိမနဲ့လက်ထက်တုံးအောင်နှုတ်သဘောတူလားဒါမှမဟုတ်ခုပြီးခဲ့တာလားဟိုကျွန်တော်အစင်းရောသူ့ပါတယ်သဘောမတူဒါကြောင့်ကျွန်တော်သူ့ကိုခုပြီးဝယ်အခုရောသဘောတူသွားပြီလားအခုတော့ဗျာသားလေးတယောက်မွေးတော့ဖိုးဖွားတွေကမီးလေးကိုချိန်ပြီးတော့ကျွန်တော်လက်ခံခဲ့တာဗျာအဲ့ဆိုလို့ရှိရင်ခမရကမင်းသူနဲ့ခမရနှမဘာဖြစ်လို့သဘောမတူလားဒီကောင်အရက်တော့တွေကဟိုကျွန်တော်အရက်တော့တဲ့ကောင်ဆိုသိမ့်မုံလားဟောခမရမုံမိမယ်ခမရညမကြိုက်ချင်ကြိုက်မှာဗောပြီးတော့မင်းသူကလည်းခမရညမနဲ့ကြိုက်သွားတဲ့ခါကျအရက်ပြည့်ချင်ပြတ်မှာဗောဗျာအခုခမရမင်းသူကိုသွားတက်လိုက်ပါပြီလေခမရညမကမုံဆိုးမှဖြစ်မယ်ခမရထောင်ထဲရောက်မယ်ဟောနေနေတိုင်းခမရမိမကလည်းခမရရှိရနေတခုလည်းဖြစ်မသွားဘူးလားဘသူ့အတွက်အကျိုးရှိလို့လဲဗျာခမရတေချာစဉ်းစားပါအောင်这一条吧，别拉，老早不是忙了。啊，嘿，王华姐，呀，看那老王哥，没俺瞄你了，哥。哪里在去了？听话的哥，别跟人接触。啊，记住，收嘛吧，哥。那表嘞，不老嘛，表都没有。快说，把别来说，就那表表吧。那对的，对了，去弄了吧，哥。啊，压根来的路不啊，我们把别路对象啊，哦，就江里吧，就那表表吧啦。对路哥，咱家水江路，我拍多一点，伢那可以帮来呀。啊，那地拉公路嘛，没有那收米的啵。အဲ့ဒါတီလောက်တဲ့အရာမှမဟုတ်တာဒီမှာခဏတဖြူအပေါင်းသင်းမှားသွားတာလေဗျာအပေါင်းကြောင့်ဂုံပြက်တယ်တဲ့ခမရတန်ချောင်းအကြောင်းသိရတယ်ဘာဖြစ်လို့သွားပြီးတော့အပေါင်းသင်းလုတော့အခုကငါဂုံပြက်တယ်မကတော့ဘူးစီးပွားပါပြက်တော့မယ်ဗာချမ်းဟာဒါကြောင့်မလို့ရှိလူကြီးတွေကပြောတာဗောဒီဝတ်ကကိုယုံမှန်ရအကျွတ်တမတ်ငုံထားတဲ့မင်းကကြက်သွန်ကကြက်သွန်လို့မနေပဲနဲ့ငုတ်သီးနဲ့သွားရောတော့ငုတ်ဆုံနဲ့ထည့်ပြီးရောထောင်းခံရတာဗောနတ်စင်မမသိရေဦးစင်မမသိတဲ့လူကိုဆရာတင်းပြီးတော့နှွေးခေါင်းခေါင်းမှခီးထွက်တော့ရင်ငတ်တာပဲဖတ်တင်တာပေါ့ကွာဟုတ်ပါတယ်ကွာအခုတော့ငါးဘွားငါးဘမောက်ပါလေကွာငါးဘမောက်ပါငါးဘမမောက်သေးပါဘူးဗျာငါးဘမောက်တယ်ဆိုအာယုံငါးဘစွတ်စွတ်စီစီနဲ့ငါးဘောက်စလုံးမှားမှာငါးဘမောက်တယ်လို့ခေါ်တာဗျစိတ်ကူမယ်ဆိုရင်မိပါသေးတယ်ဗျာဖယ်ရှုံးလို့ရတဲ့ယောဂကုဖို့ဆေးမရှိဘူးကွာဖယ်လေးတစ်ခါရှုံးတာဗျာဘဝရှုံးတာမှမဟုတ်တာလူကအရှုံးမပေးတဲ့ရွေးဘယ်တော့မှဘဝမရှုံးဘူးဟိုပင့်ကူလေးတကောင်လို့ပေါ့ဗျာအပေါ်ကနေမတော်တဆအောက်ပြုတ်ကြတဲ့အချိန်မှာသူ့ရဲ့အမြင်နဲ့ပဲအပေါ်ကိုစူးစမ်းပြီးတော့တက်တော့နောက်ဆုံးအပေါ်ရောက်သွားတာပဲမို့လားအေးအဲ့ဒါတော့ဟုတ်တယ်ကွာဟေးဒီတပွဲကိုလောကဒဏ်လို့သဘောထားလိုက်နောက်တစ်ခါမရှုံးကျင်လို့ရှိရင်နောက်တစ်ခါသွားမကစားနဲ့ပေါ့ခမရလည်းလူညံ့တယောက်မှမဟုတ်တာဗျာအချိန်ရှိပါသေးတယ်စူးစမ်းစမ်းပါစူးစမ်းရင်စူးစမ်းတော့အခွင့်အရေးတွေရှိပါတယ်ဗျာအဲ့ဒါငါပြောတာပေါ့ကွာဒီရနှုတ်ကရှုံးတာဘာဖြစ်မှမလို့လဲကြံတဲ့ဟာလေးနဲ့ကြိုးစားလို့ရင်ဒီရနှုတ်ကပြန်ရွေးနိုင်မှာပေါ့ကွာအခုတော့ကွာဘယ်နဲ့ဖဲရှုံးတဲ့နေရာဆိုင်ကိုလက်ထမိုင်မှိုင်းနေရတာဘလို့မှပြောလို့မရဘူးဘယ်လို့ပြောလို့ရမှာလဲဗျကိုကြီးကငောင်းလိုက်ဆဲလိုက်နဲ့ဘာချမ်းတော့နားဝင်အောင်လည်းပြောပြမယ်နဲ့ဗျာဟာငါသူ့လိုမှစာမတက်တာဟာကဲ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 တော်ပါတော့ဗျာတော်ပါတော့အခုကျွန်တော်ပြောတာကိုခင်ဗျသဘောပေါက်ပါရင်မို့လားအဲအဲ့ဒါဆိုလို့ရှိရင်အချိန်ရှိသေးရကြိုးစားလိုက်နော်ကြိုးစားရင်ဘာမှမဆိုဖြစ်ပါလေဗျာကဲခွေးဆိုတော့ပြီအေးကျေးဇူးပါကျေးဇူးပဲဥပဒေစဉ်းစားကြည့်တာပါဗျာဘလောက်ရင်နာစရာကောင်းလဲဆိုရင်လူတွေကတယောက်မှမကောင်းဘူးဗျာသူတို့ဒုက္ခရောက်တော့ဆိုရင်လေကျုပ်ကအဆအဆရာတတ်နိုင်တယ်လို့ကူညီခဲ့တာကျုပ်အခုဒုက္ခရောက်နေသူတို့လှဲ့တော့မကြည့်ဘူးတော်တော်စိတ်မကောင်းစရာပဲဗျာဝင်လဲနေတယ်ခွေးဆိုကဘာကြီးဝမ်းနဲ့ပဲလဲဖြစ်နေရတော့ဗျာကျေးဇူးစရာမသိတတ်တဲ့လူတွေကြောင်းပေါ့ကွာဟောခွေးဆိုကအဲ့ဒီလူတွေကိုပေါင်းကြတဲ့ဟာမျောလင်းချက်နဲ့ပေါင်းခဲ့တာဒါပေါ့ကွာအပြန့်အလန့်ပေါ့သူကျေးဇူးကိုကျေးဇူးဆိုရှီရမှာပေါ့ကွာအဲ့ဒါဆိုရင်တော့ကိုကြီးဆိုမှားတာပဲအဲ့ဒီတွေဝမ်းလည်းမနေနဲ့စိတ်မကောင်းလည်းမဖြစ်နဲ့ကိုကြီးဆိုပြင်ပန်းလိုက်ပဲငါဘာလို့မှားရလဲကွာလောကကြီးမှာအချက်ကြီးနှစ်ချက်ရှိတယ်တစ်ချက်ကမျောလင့်ချက်နောက်တစ်ချက်ကရီမန်းချက်မျောလင့်ချက်ဆိုတာကလူချင်းတာတဏှာရောင်တန်းတယ်ရီမန်းချက်ဆိုတာကပေးဆက်တာတဏှာရောင်လွမ်းတယ်ဥပမာအနေနဲ့ပြောရရင်တဏှာအညာတမာလို့ခါတယ်တတာအညာတကာလို့ချိုးရဲဗျမျောလင်းချက်ရဲ့နောက်ဆုံးရလကတော့နောင်တပဲရီမန်းချက်ပိုင်ရှင်တွေကတော့လူတားရပြီးတော့အောင်ပွဲခံနိုင်တာပေါ့ဗျာဟုတ်ပြီမောင်မန်ကြီးရေဟုတ်ပြီငါမားတာကွာငါမားတာအဲ့ဒါကြောင့်မလို့ဘယ်တော့မှမမျောလင်းနဲ့တဲ့
မျောရင်လင့်တတ်တယ်တဲ့ဟိုလင့်နေဆိုတော့နောက်ကြတာကိုပြောတာဗျာအဲ့တော့ဘာလုပ်ပဲလုပ်လို့မျောလင့်ချင်တယ်မလုပ်နဲ့အေးပါကွာမင်းအခုပြောလိုက်ငါသဘောပေါက်သွားပါပြီဒါကြောင့်လည်းမင်းကိုရွာလူတွေကပြောကြတာကိုကွာဘာပြောလို့လဲဗျာမင်းကစမ်းကျင်တယ်လို့စမ်းမောင်ပါချမ်းတဲ့စမ်းကျင်တယ်လို့စမ်းမောင်ပါချမ်းဟုတ်လားဟုတ်ပါလေဆရာကြီးသူ့နာမည်အရင်ကတော့ပါချမ်းပါစမ်းကျင်တယ်လို့စမ်းမောင်ပါချမ်းဆိုတော့ရွာသူ့ပြီးထားနေတာပါဆရာကြီးအဲ့တကယ်မတွေ့ကျင်တယ်ဘယ်နှဖန်ကြိုက်ခေါ်လာတယ်အော်နောက်ပြီးမှသူ့ဖိတ်တဲ့စာမရှိမှလိုက်ပြီနော်ဟုတ်ကဲ့ဆရာพี่กูโทรပြောမရဆိုရင်ဒီကိုပါကျန်းဆိုရယ်တော့ခွင့်ချောင်းသားတယောက်ပါအဖေစမ်းသက်တာကိုခဏလိုက်လောက်မယ်ရေချင်းရှိဖို့မရပါဘူးဖေအဖေတို့တမီးတို့စဉ်းစားလို့မရထားတဲ့ယရနာမြေပုံလမ်းညွှန်ကြောင်းဒီကလေးများတိများတိနေမလားဘာစာရူပေစနဲ့တောက်တူမေယာသမားလေးတွေကဓာမျိုးလေးတွေကြတော့တိသွားတတ်တယ်တမီးကတမီးကတော့မထင်ပါဘူးဖေ啊ဒီရန်နာတိုက်ပေဒီကိုရေးခဲ့တဲ့သူဆိုတာလည်းနည်းနည်းရပုံကမှမဟုတ်တာအဖေရဲ့အဖို့ကြောက်စာဝင်လေဖေတို့တမီးတို့ကမှဒီပေဒီကိုမဖြေနိုင်တာသူဆိုဘယ်လိုလုပ်ပြီးဖြေနိုင်မှာလဲအဖေရဲ့တကယ်လို့ဖြေနိုင်ရတယ်ဆိုရင်တော့ဒီရန်နာတိုက်ပေဒီကိုသူတိဝါဘယ်လိုလုပ်မလဲဖေရဲ့အခုလောလောဆယ်ကြီးတော့ဒီမီးခွန်ပေမေးပါမလို့တမီးရဲ့သူစမ်းတတ်တဲ့အနေနဲ့ရှေ့ပိုင်းမှာတခြားမီးခွန်နေရင်မေးအောင်ပါဗောဟုတ်လားအဲ့တော့သူ့ကိုမေးဖို့အတွက်သမီးကမေးခွန်း10ခုရှာတာအဖေကမေးခွန်း10ခုရှာထားမယ်တကယ်လို့ဒီမေးခွန်းအခု20ခုဖြည့်နိုင်ခဲ့မယ်ဆိုလို့ရှင်တော့သူ့ကိုထိုက်တန်တန်ဆူလေးပါလေးချင်းမြင့်တာပေါ့သမီးရဲ့ဖြည့်နိုင်ခဲ့ရင်ထိုက်တန်တန်ချင်းမြင့်မယ်ဆိုတော့အဖေကဘာလို့ချင်းမြင့်မှုစီစဉ်တာလို့လဲဖြည့်စင်းစားတာလေအီက20နဲ့နော်တရှင်လောက်ပေးလိုက်ရင်ကောင်းမလားလေက20နဲ့နော်တရှင်အဖေကသူ့အဆင်ပြေနေစင်တော့စမ်းတတ်ပါလေဟေးဟုတ်တာပဲအဖေကသူ့ကို3ဆင့်လောက်တော့စမ်းတတ်ဖို့စိတ်ကူးထားတယ်တမီးရဲ့ဖေကလည်းပထမအဆင့်မှာလေက20နဲ့ Rotation ဆိုတော့အဲ့ဒီအဆင့်3ဆင့်ဆိုတော့သူ့သာအောင်မြင်ရဖေကဘာလို့ချင်းမြင်မှာမအောင်နိုင်တော့ပါဘူးတမီးရဲ့မအောင်နိုင်တော့ပါဘူးအဲ့တကယ်လို့များတကယ်တော်ပြီလို့တကယ်အောင်မြင်သွားမယ်ဆိုလို့ရှင်လည်းပဲအဖေကလေသမက်အဖြစ်တော့မှသတ်မှတ်ထားတယ်ဖေကလည်းခင်ဗျားဆရာဘယ်လိုသဘောမျိုးနဲ့များကျွန်တော်စီလွတ်လိုက်ပါလဲကျွန်တော်ကသူ့ပေးမဲ့ဆုလက်တွေကိုတော့မမဲ့မောပါဘူးဗျာဒါပေမဲ့သူ့မေးမဲ့မိကုံးတွေကိုတော့ကျွန်တော်မမောရယ်တကယ်လို့သူ့မေးတဲ့မိကုံးတွေကိုကျွန်တော်မဖြေနိုင်ဘူးဆိုရင်သူ့ကိုကျွန်တော်ဆရာတင်ပြီးတော့သူ့စီမှာကျွန်တော်ပညာသင်မယ်ဗျာကျွန်တော်ကအဲ့လိုမျိုးဆရာကောင်းတမားကောင်းတွေကိုလိုက်ရှာနေရပါဟာငါဆရာတော့လေတကယ်ကိုစွဲစုံတော်တဲ့သူပါကွာအဲ့ပြီးတော့မင်းရေစမ်းကျင်တယ်လို့စမ်းမောင်ပါချမ်းဆိုတဲ့နာမည်ကိုလေတော်တော်စိတ်ဝင်စားနေကြတာကွာအဲ့ဒါလေဗျာရွာထဲကလူတွေကကျွန်တော်ကိုပေးထားတဲ့နာမည်ပါခမရမြင်တဲ့တိုင်းပဲလေကျွန်တော်ကဘုန်းကြီးကျောင်းသားပါဟိုစာရူပီတူလေးတွေကိုဝါသနာပါလို့ဖတ်ရှုလေးလာနေတဲ့အစ်မရှိပါတယ်ကဲလိုက်မှာသာလိုက်ခဲ့စမ်းပါကွာဟိုမင်းဟိုရောက်လို့ရှိရင်ဆရာနဲ့တွေ့ရင်တခုခုထူးကြမှာကွာအဲပြီးတော့ငါဆရာနဲ့နေတာကနှစ်ပေါင်းတော်တော်ကြာပြီအခုလိုစားတောင်ပေတစ်ခွက်နဲ့ဖိတ်တယ်ဆိုလို့မင်းတယောက်ပဲရှိသေးတာကွာ။ဟုတ်ကျွန်တော်လိုက်သွားမလား။လိုက်တာတော့။ထင်ပေါ်လို့မင်းကိုဆင်သွားကောက်တာ။ပြောပညာရဲရင်ပွဲလေတင်းတဲ့။လိုက်သွားလိုက်သွား။ဆိုင်ဆန်းကျင်တို့ဆန်းပေါင်းပါချမ်းဆိုတာ။သူပါ။ဟုတ်ပါ။အော်ဒီကတော့ဝန်သားကွာထားတယ်။မောင်ရင်ကိုခေါ်ရတာတော့ပါပညာစနေရလို့တော့မဟုတ်ဘူးပေါ့ဘုဒ္ဓရရဆရာမေခွန်လေးတွေမေးပြီးမောင်ရင်အနေနဲ့တွေ့ကြုံဘုဒ္ဓရပြည့်စုံစွာနဲ့ဖြေချနိုင်ခဲ့မယ်ဆိုရင်တော့ဥဒ္ဓရသမီးတလည်းမေးမယ်နော်အဲ့ဒီမေခွန်လေးတွေကိုမောင်ရင်ဖြေနိုင်ခဲ့ရင်ဥပြောထားတဲ့ခရီးတိုင်းပေါ့ကွာထိုက်တိုက်တနာဆူလိချင်းမြင်မယ်ဒီကိစ္စကဟုတ်ကဲ့ပါပထမဦးဆုံးမေခွန်အနေနဲ့လောကမှာအကြီးအကျယ်ဆုံးသောဘဝပါလေပညာနာဇီဝဇီဝိတံဘခုတွတ်တံအလိမ္မာပညာဖြင့်နေသောဘဝသည်အကြီးကျယ်ဆုံးဘဝပါမှန်ပါရဲ့ကွာကဲသမီးလက်သမီးမေးပါကျမတို့တိုင်းပြည်ရဲ့ဖခင်ကြီးဘူကျော်အောင်ဆန်းဟာအမျိုးသားအကြောင်းကိုစတင်ဝင်ရောက်ခဲ့တဲ့ခုနှစ်မြို့နဲ့အတမ်းမိုင်ဆရာကိုသိစင်းတယ်တရ6လ1928ပါမြို့ကတော့ရင်းနေကြောင်းမြို့အတမ်းမိုင်ဆရာကတော့ဥပိုးရင်ပါတော်ပါပြီကွာကျန်းရေ
loka ma chanda dukha bana myo mya shi de le kwe le myo shi ba de atti dukha ngwe ji ussa dana ne pai sai mu lo ngan mya pye so chin ma boga dukha ta kaung ngwe ji ussa do wo atibbe shi shi tong swa de chin anuna dukha atet mwe mu twen jwe mi kin shin chin anu wissa dukha atet mwe mu twen sin che yue apye so wa ma shi chin lo phit ba de chi ji wa de mo ba jan ye chi ji wa de si kwa si ba ye snit ko စတဲ့မီလန်ညွန်ခဲ့တဲ့ပုဂ္ဂိုလ်ဟာဘယ်သူပါလဲဗုဒ္ဓရှင်တော်မြတ်ဖရာပါတမတာတရား၄ပါးခေါ်ကြခဲ့ပါတယ်အဲ့ဒီတမတာတရား၄ပါးစီဝါရဲ့အခြေခံသဘောတရား၄ပါးပဲမမလေးသူဖြည့်တာမှန်လားယမမဟောတော်လိုက်တာမောင်တော်ကြာရဟိုမိဒီဒီများတွေဘယ်လိုသင်ထားတာလဲအဲ့ကောကောဟောဒုက္ခဆိုတာတော့ဟုတ်ပါပြီပါဒုက္ခရဲ့အဓိပ္ပာယ်ပါဒုဆိုတဲ့အဓိပ္ပာယ်ကခြင်းနဲ့ဆရာမကောင်းပါခါဆိုတဲ့အတိပ္ပယ်ထင်လိုက်တခုမှမရပါဘူး။ကဲအမေမေးလိုက်ပါဦး။ဘယ်တော့ကအလုပ်ထင်ပါလဲ။ဒီနေ့တော့ကအကောင်းဆုံး။အခုတို့ကင်းတဲ့အလုပ်ကအကောင်းဆုံးပါ။မလိုက်တာ။ဒီနေ့လည်းလူလည်းလိုက်ပါလေ။မေးလဲကြောက်မှာပေါ့ကွာလူလောကမှာလူတွေဟာလူလူနတ်မလိုက်နိုင်ဘူးဆိုတဲ့စကားကြောက်မှာပေါ့။အဲ့ဒီလူတွေအလိုပြည့်တဲ့နေ့ဆိုတာကရှိလားကွာ။ရှိပါတယ်ခင်ဗျာ။ဘာမှမလူကျင်တော့တဲ့နေ့ဟာအလိုဆန္ဒပြည့်ဝတဲ့နေ့ပါပဲ။အဲ့ဒါအလိုတော်ပြည့်စရာတော့ဖျားကြီးဟောထားတာပါ။တကယ်အာကလူပါပဲလားကွာ။ကဲတမီးလက်ခုနှစ်တန်းဆောင်ဘွဲမှာဘူကျော်အောင်ဆန်းအပါဝင်လူ၃ယောက်က scholarship လို့ခေါ်တဲ့ပညာရေးကျွမ်းဆုရခဲ့တယ်။ကျန်တဲ့လူ၂ယောက်ရဲ့နာမည်ကိုသိကြပါတယ်။ကုမေအောင်နဲ့မတ်ခင်မေပါ။ဘုသူတတော်တော်ပြည့်စုံပါတယ်။အေးကွာဘုရားဘာသာဝင်ရေပထမဦးဆုံးသောတကားပေါက်ကိုသိပြရစေကွာတရဏဂုံတကားပေါက်ပါဟဲ့တမီးမောင်ပါကျနောက်ထပ်ထပ်မဖြေနိုင်လို့တမီးကုန်းလေးတစ်ခုတော့ထပ်မေးလိုက်ပါဦးကွယ်ပျက်စီးခြင်းဆိုရဲပြဿနာတရား၅ပါးထဲမှာဘေးပြဿနာတရားကကြောက်စရာအကောင်းဆုံးလေတိလပြဿနာတိလပျက်စီးခြင်းဟာကြောက်စရာအကောင်းဆုံးပါပဲမှန်ပါလေဘေးဘာကြောင်ဆဲဦးတော်မှန်သွားပြီနော်ကဲဒါဖြင့်ယင်းမောင်ကြီးကို71ခုမြောင်မေးကိုမေးမယ်နာမရူပပရိစီရာညံဆိုတဲ့ဥစ္စာဘာကိုခေါ်တာလဲကွာနာနဲ့ရုပ်ကိုခွဲခြားစိတ်ဖြာတဲ့ညံလို့ခေါ်ပါတယ်တော်ပါပြီလေကွာတော်ပါပြီလေကိုဘာကြောင်ကျမတို့ဒီနာမပန်းစင်တဲ့ယန္တရာတွေမှာလေဘေးယန္တာဓမ္မထိုက်တန်ဆုံးလေတရားဓမ္မနာကြားခြင်းထက်အဖို့တန်တဲ့ယန္တာမရှိပါဘူးကိုပါကျန်ရဲ့ထမြက်တဲ့ပညာကိုခေါ်ယူပါရရှင်။ကဲဒါဖြင့်ယင်။မောင်ရင်အနေနဲ့နမောတတဗုဒ္ဓတော်အရဟတော်သမ္မာသမ္ဗုဒ္ဓတာဆိုတဲ့ဘုရားရှိခိုးကိုဘသူကစဆုခဲ့တာလဲကွာ။ဘုံမဆိုးနာမည်အပေါင်းတို့ကမြတ်စွာဘုရားကိုနမောဟုသောဂုဏ်ပုံနဲ့ကတော့ခဲ့ကြပါတယ်။အတူရနာမည်နဲ့မာနာမည်ကြီးတို့ဟာတတဆိုတဲ့ဂုဏ်ပုံနဲ့ကတော့ခဲ့ကြပါတယ်။လောကပါလာနာမည်ကြီး၄ပါးဘဂဝါတော်ဆိုတဲ့ဂုဏ်ပုံနဲ့ရှင်ခိုးဥတည်ခဲ့ကြပါတယ်။တရားမင်းနဲ့တကွာနတ်ပြည်၆ထပ်မှာရှိတဲ့နတ်ပေါင်းတို့ဟာအာရဟတော်ဆိုတဲ့ဂုဏ်ပုံနဲ့ကတော့ခဲ့ကြပါတယ်။နောက်ဆုံးကတော့ဓမ္မမင်းအပေါင်းတို့ဟာတမန်တမုတ်တတ္တာပူဇော်ကတော့ခဲ့ကြပါတယ်။အေးအဲ့ဒါကြောင့်မို့လို့လည်းဘယ်ဘက်ကဆန်းဆန်းညာဘက်ကဆန်းဆန်းစမ်းကျင်တယ်လို့စမ်းမောင်ပါချမ်းဖြစ်နေတာကိုကွာနော်။ကျမလောကယူအနိုင်ရခြင်းနဲ့အနိုင်ရနိုင်မယ့်နိလန်းအစ်စ်ကိုသိလို့ရှင်ပြပြပေးပါဦး။လောကယူနိုင်တဲ့အရာတရားတစ်ခုပဲရှိပါတယ်ဟုတ်ပါတယ်မာတပါးမှာချားမရှိပါဘူးဒါပေမဲ့ဟင်သစ္စာတရား၄ပါးကိုညီလူမြလူတပြိုင်တည်းထဲဝိပဿနာတင်လို့ရပါသလားဒုက္ခသစ္စာနဲ့သမုဒယသစ္စာနှစ်ပါးပေါ်မှာအခြေခံပြီးဝိပဿနာပွားလို့ရှိရင်၄ပါးလုံးကိုရနိုင်ပါတယ်ကဲစိတ်ဝင်စားစရာတော့ကောင်းလာပြီနောက်ထပ်မိန့်ခွန်းလေးတစ်ခုလောက်ပေးလိုက်ပါစလိတ်တူတူပဲနဲ့ဘားတကောင်လုံးกินလို့ရနိုင်ပါမလားအဲ့ဒါအဖြစ်ပါပဲရှင်းပါတယ်ရှင်ပြည့်ရဲ့ဥမာကိုကျွန်မရေးချင်တယ်ဒါဖြင့်အင်းနာမအရေးကြီးပြီးတော့ကကြောက်စရာကောင်းတဲ့တဏမာနဒိဋ္ဌိကိုဘာနဲ့ခေါ်မလဲအနိစ္စကိုမြင်မာနကွယ်ပါတယ်ဒုက္ခကိုမြင်တဏကွယ်ပါတယ်အနတ္တကိုမြင်ဒိဋ္ဌိကွယ်ပါတယ်သတိတလုံးကဘလောက်ထိအောင်မဖို့တန်လဲတတိယတံမိုးတွေ့ပြပါအောင်တတိတလုံးလက်ကင်သုံးချုပ်ဆုံးနိဗ္ဗာန်ဝင်လို့ဗောဓိမြိုင်ဆရာတော်ဘုရားကြီးဟောကြားတော်မူခဲ့ပါတယ်မှန်ပါတယ်ဖေး
Tapi lu mesti ambil guna kau macam mana, no? Bagaimana ni mama jawab ni, tunggu terlalu ni solusi. Tapi sih ni mama lagu. Loga sura, pasu bama memilah, pasu bama masih lah, pasu bama macam mana lah lu? Lurai tu bawa nale jamai solusi. Tunggu terlalu ni tambuah, pun macam ni mama. Tambu sih lagi tak sih gua. Okay, tapi nak sumpah ini lu mungkin itu kalau milai bawa. Luria, lu di mana? Pala lu cari. Okay, dia masih di luria. Oh, Trisha ni nih jawab dia macam aku, dia pun masih di sana ni cari. Dia masih di luria. Oh, tapi dia agak lumiau ya, lumiau jauh. Dia aku siapa itu, cuma atuh ni cari. Omari, adik si mana ini? Tu si ramal dua le. Omari dia wah, lekan seni nuar siu. Tu si mana no? Kepi. กูว่าจะเอาสุขีนี่มาดับเจมี่แล้วเนาะเช่นนี้มาแบบนี้อ๋อโอ้เจ้าอะไรอยู่ใช่ไหมเอาเนี่ยกูรู้ลาพีนั่นแหละอะไรกูจะรู้ลาพีนั่นเพราะว่ากูรู้ในยี่นี่กูอยากจะลาพีนั่นมาเอาอย่างงั้นมาดูเจมี่สวยไหมดูอู้ว่ามองยังกูต้องยังที่ที่มีบุษย์กูได้เนาะเนาะถ้าลาพีเรียกข้ามาเลยกูรู้ที่จะมากันเนี่ยพี่กูเป็นไหนไม่สวยเนาะกูรู้ชีวิตนั้นสุขมันยาวเนาะโอเคป่ะเนี่ยไอ้ที่รู้ต้องมาลงมีพี่เรียกข้าจะมาเลยจะมาดูเจ
ก็มาอย่างก็มาแกมาด้วยเดี๋ยวโดทเมซาโอเปลี่ยนกว่าหมอนี่ค่ายซาตอนเนาะอ๋อมาซาတော့ပါဗျာဟိုကျွန်တော်เจ้ามาလုပ်เสียဝေးရဝိစာလေးကြီးတော့ပါဟိုနောက်တစ်ခါကျွန်တော်ဟိုဖြူဖို့အတွက်ခေါ်မယ်ဆိုတော့ရက်ပူလာအเจ้าကြလိုက်ပါကျွန်တော်မြန်မွန်ဖြူပါအောက်မှာဖြစ်တယ်မပြောဘဲနဲ့မင်းကလေးတောင်နန်းနေတာလက်ကားရတဲ့ခွေးမျိုးလို့လမ်းမလို့ရှင်နေတဲ့ပုံပဲအဲ့လိုချစ်တယ်လို့ပြောပြီးမှ
Tu tu bua ma le. Ni ba le ji ya o. Tu tu si ya ma aku lo nyin nyin thwe mu le mit ta le ma ya ku di la. ไอ้ตัวอาลาซะมองอ่ะเสวนสาลูงาดูสอบนี่ฮะอุทัยบะဆိုတဲ့လူอ่ะဒီနေ့မြေမှာနည်းနည်းရရပုံကိုမဟုတ်ဘူးဟာငွေကြီးချမ်းသာတယ်လို့ပညာကြတော့လေရှစ်ခေပြီဆိုတော့ဒါစဉ်းစားကြည့်ဘူးအဲ့ဒီလိုပုံကတကူးတကခေါ်ပြီးမေးမယ်မြန်းမယ်ဆိုတော့ဘာဒီမြန်းမေးဆိုလိုက်ဟာမေးတာကတော့အနှစ်တည်းကြီးပဲဦးရေခေါ်ဖြစ်နိုင်ခဲ့ရဲ့လား อุ้ยมาซ้ายมาตอกเนี่ยမျိုးတက်တက်ခါမှာဝယ်လာပြီးတဲ့စောက်တွေကျေးဇူးကြောင်းလို့ပြောရမှာပဲကျွန်တော်အကုန်ဖြေနိုင်ပါတယ်ဒါမှငါတူกว่าဒါမှငါတူငါသာဥဒိဋ္ဌဘာလို့ချမ်းသာရင်ငါတူကိုလို့ဆိုပွဲတွေအများကြီးယူပေးပြီးပြီအဲ့ဒါနဲ့တင်စားမဟုတ်ဥဒိဋ္ဌဘာကသူမေးတာတွေကိုဖြေနိုင်ရင်စုလက်တွေအများကြီးချမှာစုဘာတွေပြီးလို့လိုက်လဲဒါကျွန်တော်ဘာမှမယူခဲ့ပါဘူးဦးရေဟမ်ဘာဖြ
ဒါပေမဲ့ဒီလိုလူမျိုးနဲ့ရည်ရှိကျွန်တော်ပေါင်းတင်သွားခြင်းတယ်တခါစားတဲ့နဲ့စာမလုပ်ခြင်းဘူးပြီးတော့နောက်ထပ်ပွဲရင်းနဲ့ပွဲကြံသေးတယ်သုံးပွဲလုံးပြီးမှသူ့စီမှာကျွန်တော်လူချင်တဲ့အရာတခုတောင်းမယ်လို့ဂရုတခုတော့ကျွန်တော်ယူလာခဲ့ပါတယ်ဟာငါတူကမင်းဘာများတောင်းမို့ရည်ရထားလို့ကျွန်တော်ပညာလူချင်တဲ့လူဆိုတော့ပညာနဲ့ပတ်သက်တဲ့အရာကိုပဲတောင်းပါပါရမှာပါကွာရမှာပါမင်းထင်တာတ
ေးချင်းဆရာကြီးလေငါတူရဲ့ဇာတာကိုငါနှစ်တိုင်းစစ်နေတာဒီနေ့တည်းမှာမင်းဇာတာစုပ်ကြီးလက်ကြီးဝင်ဦးမှာနော်ဝင်မှာမှထူးထူးခြားခြားကိုဝင်ဦးမှာ
လူ့တမ်းမှုတွေလက်ဝင်မယ်ကျွန်တော်ကကျင်းနေပါပြီဗျာဟိုပညာရှာဖွေစုဆောင်နေတဲ့အချိန်မှာစုတော့မဝင်ပြရစီနဲ့ဥဒိဗ္ဗမှာပညာတတ်ရုပ်ချောတဲ့သမီးတယောက်ရှိတယ်လို့ဦးလေးကြားထားတယ်နော်မတော်မင်းပညာရောစုတ်ကောလက်ကောသုံးခုစလုံးပြိုက်သူဝင်ငါတို့မင်းဘယ်လိုလုပ်ဟာဦးရဲ့ဗျာကျွန်တော်ဘိုက်စာပြေးသွားစားလိုက်အောင်ဟာစားနေတယ်လို့စားမောင်ပါချမ်းရအချစ်တကူကျမ်းတယ်လို့မဖြစ်ဘူးလေကွာအာတော့ဘာလို့ကောင်းလဲကျန်ရှောတော့ကောင်းပြီစိတ်ညစ်နေလားနားပေါ်လားမသိဘူးအာမင်းတို့လည်းကွာငါပြောတာကိုချင်းစာတရားရှိဖို့အတွက်ပြောနေတာဟာကိုချင်းလည်းမစားနိုင်ဘူးကြာဒီမဲ့ကျက်ရှောရတယ်ထဲအဲ့ဖြုံးတဲ့ပတ်ဆက်ကိုဘလို့ရှားမဲ့စိတ်ညစ်နေတာအဲ့ဒါပြောတာပေါ့ကွာ900ခဏငါအပြင်မှာလားအာမင်းရတယ်ကွာမင်းရလေ950နီးပတ်တော့အကြောင်းကိုပြောပြမလို့တော်တော့ကောင်ခမရငါအပြင်မလားနားထောင်နေငါငါတဲ့ဒီပတ်တော်လာပြောလို့ရှိရင်တော့ခမရလို့ကျုပ်တို့တိတ်ခနိုင်မှာမဟုတ်တော့ဘူးနော်။မတော်ဘူးလားတော့မလား။ကျုပ်ထိုင်ရှင်းကုန်းပါနော်။ထိုင်ရှင်းကုန်းပါနော်။ရှင်းခိုးလို့မှမရတော့ကျုပ်ကတော့ရိုက်တတ်တော့မှာနော်ခမရကိုကျဲနေကျုပ်တို့မဟုတ်ဘူးလေကွာ။ဟုတ်ကြီး။ဟာဘာလို့ဒီကား။ဟာကျုပ်တို့စက်တိုက်နေတော့စက်ကရှုံးလို့ဝိုင်းထဲမှာပတ်ချလဲတယ်လို့ပဋိဆက်တမုတ်ပတ်လာဟောနေတယ်။မပြောခေါ်သားမှာကြက်ရှုံးတာလည်းသူ့ကြောင့်ပါတယ်။စက်ကခေါင်းမှုပြီးတော့ရှုံးကန်ဒီမှာ तू ကသက်ဝိုင်းကြောင့်ပြောတော့စက်ကဘလို့လာနိုင်တော့မှာလဲဗျ။ဟုတ်မောင်မညာဟုတ်ဘာကိစ္စရှိလို့လဲ။ဟောဟိုဆရာတော်ဖះတရားစခန်းဖွင့်မှုတွေအကောင်ကြီးနဲ့တိုင်မြင်နေလို့အခေါ်ခိုင်းလိုက်လို့ဩဟုတ်လားကဲကောင်ကြီးအဲ့နေရာခမည်းတော်မယ်နေရာခမည်းလိုက်သွားတော့နော်ဒီနေရာမှာတရားဟောမှာမဟုတ်လဲလဲလိုက်သွားကောင်ကြီးကောင်ကြီးကောင်ကြီးတော်တော်များများခေါ်သွားပါပြုံးတခါထဲတာဗျာအမဘုံကြီးရဲ့ပြေးလို့ဒီသင်္ကန်းကတီးပစ်လိုက်ပါဘလူးလူးအင်းလူတွေလူတွေတရားသဘောတော်တော်အားနေကြတာပဲကွာငါတလောက်ဆုံးမစကားပြောတော့လုံးဝနားမလဲကြဒီကိစ္စသူတို့မမှားဘူးကိုအောင်ကြီးမှားတာဟင်ငါမှားတာဟုတ်တယ်လေငါဘာမှားလို့လဲကွာငါတရားသမောင်းနဲ့ဆုံးမနေတာပဲဆုံးမတာမှန်ပါတယ်နေရာမှားနေတာနေရာဟုတ်တယ်စင်မာကျုံမြင်းမာဆောင်နွားမာနွားတင်းကိုခွေးမာခွေးကတဲ့ဆိုတာသူ့ညာနဲ့သူရှိကြတယ်ဗျအဲ့ဒါနဲ့ငါနဲ့ကဘာဆိုင်လို့တုံးကွာဒီလိုလေဗျဘလောက်ပဲမျိုးကောင်းတဲ့စဘာပင်ပဲဖြစ်ဖြစ်ငရုတ်ခင်းထဲမှာသူ့တပင်နဲ့သွားပေါက်မယ်ဆိုလို့ရှိရင်ခြံရှင်းကသူ့ကိုပေါင်းပင်ဖြစ်နှုတ်ပြမှာပဲอ๋อလက်ဆက်သက်တော့ငါအဒီကောင်တွေအတွက်ဘာမှအသုံးဝင်နဲ့မျက်ပင်ပေါင်းပြီးဖြစ်သွားတာဗောဒီလိုလေးကောင်ကြီးရဲ့ကျွဲပါးကိုစောင်းတိပြလို့ရှင်ဘာမှမသိတယ်လို့ဗောညှော်ရှောင်းပါလေဆိုပြီးတော့ပွဲကင်းနဲ့ရှောက်သွားလူလူဖြစ်နေမှာဗောဗျာနေရာအထားသူဆိုမှားလို့မဖြစ်ဘူးဗျာအော်ဟုတ်ပြီဟုတ်ပြီမောင်ပါချမ်းပြောမှာပဲကွင်းကွင်းကွက်ကွက်မြင်တော့တာပဲကွာဒါကြောင့်မလို့ကျွန်တော်တို့ရဲ့မြတ်စွာဘုရားဟောခဲ့တာဗောလူဆိုတာတင့်တင့်လျှောက်ပတ်တဲ့နေရာမှာပဲနေရမယ်တဲ့ဟုတ်ပြီဟုတ်ပြီဟုတ်ပြီငါတယောက်แท้နေပြီတစိ့แท้ท้าနေအောင်ငါจุ za တော့မယ်กว่าလူတွေเนี่ยแม้ๆမหนีတော့ဘူးဆရာလေးကိုပါじゃဆရာလေးကိုပါじゃအခုပဲလေဆရာလေးနဲ့တွေ့ဖို့ဆိုပြီးတော့ဖုန်းကြောင်လာမလို့ဗျာဟာကိုကောင်းဟဲ့ပုံစံနေပါပြီပြောင်းလို့ပါလားဗျာဟောဒါနဲ့ခင်ဗျာဘာဖြစ်လို့ကျွန်တော်ဆရာလေးလို့ခေါ်လဲဟောဆရာလေးကလည်းဆရာလေးကကျွန်တော်ဘုရားကြီးပြောင်းလဲအောင်ပညာရေးသင်ပေးခဲ့တယ်လေဗျာอ่าจนกระทั่งบาปัญญาให้ตินไปแล้วแหละเสียเลยไม่มีตรงอยู่ดูเลยเสียเลยโหตินไปแล้วโหอลิงกาลิเลยงายเองงี้งูเองงาวเองงับโพดาเปียหุบไปว่ะหุบไปไอ้สาใบนี้โหยาแดนนี่อ่ะสาอยู่จนกว่าอยู่จนปิ่วเปียงไล่เลยอะคือสุเลยโหจนอมาดิจนยกผ่าดิจนยงจีไปแล้วงูยังนี่อ้ายทุบไปดาว่ะอะคือสุจนสบ้าเวไทมาเวรอขึ้นนี่ว่ะก้าวมาเลยว่ะก้าวมาเลยအငတ်ကဘာမှာအငတ်တန်တရားလဲနေတယ်အငတ်မင်းသားလေးအခုလိုမျိုးပြောင်းလဲသွားတယ်ဆိုတော့လေကျွန်တော်ဝမ်းသာပါတယ်ကျွန်တော်ကြီးပဲလေကျေးဇူးတင်နေပါနဲ့ဗျာမှန်တာကိုလုပ်ရဲတဲ့ကိုကိုကိုလေကျေးဇူးတင်ဟုတ်ဗျာဟုတ်ဟုတ်ကဲ့ဆရာလေးဟုတ်ဒါနဲ့လေဆရာလေးတို့ရဲ့ဆိုပြီးတော့လေဟိုကျွန်တော်မြို့ကနေပြီးတော့အိတ်လေးတစ်ထည်လုံတစ်ထည်ဝဲလာတယ်အဲ့တော့ဟိုလက်ဆောင်လိုပဲပြောပြောဟိုကတော့တယ်လို့ပဲဆိုဆိုဟိုဒါလေးကိုလက်ခံပြပါမယ်မလုပ်ပါနဲ့ဗျာမလုပ်ပါနဲ့ဟောမဟုတ်တာဗျာဟိုဆရာလေးတို့ဆိုပြီးယူရပြီးဝဲလာတာမဟုတ်လို့ပါဆရာလေးနော်လက်ခံပြပါကဲဟုတ်ပြီဒါလေးကိုကျွန်တော်လက်ခံတယ်အဲ့တော့ဒီပစ္စည်းလေးကိုခင်ဗျားပြန်ယူသွားပြီရောခင်ဗျားအဖေကိုကျွန်တော်ကတော့လိုက်တယ်လို့ပြောလိုက်နော်ကျွန်တော်အဓိကမှာကျင်တာကတော့ကျွန်တော်ပြောတဲ့အလင်္ကာလေးကိုတော့ပြတော့မှာမမေ့ပါနဲ့ဗျာဟာဘယ်မေ့မလဲဆရာလေးကဟိုဆရာလေးပြောတဲ့အလင်္ကာလေးကိုလေကျွန်တော်မနက်သက်စီညသက်စီရွတ်တာဗျာဟုတ်ပါဗျာဟုတ်ပါကဲကျွန်တော်ဆုံးညသွားကြည့်လိုက်ဟာအိုးဆရာလေးဟိုဆရာလေးနဲ့အခုလိုကြုံလို့ဆုံးလို့လေကျွန်တော်ဘဝအတွက်မှတ်သားစရာသင်ငန်းစရာကြီးစကားလေးတစ်ခုနှစ်ခုပြောခဲ့ပါလားတိုင်မြင့်မြင့်ဆိုင်ချင်းကျွင်းနေနေတူရတယ်တသက်လုံးမနာလို့စိတ်မမွေးရမခံချင်စိတ်ပဲမွေးရမယ်တိုင်မြင့်မြင့်ဆိုင်ချင်းကျွင်းနေနေတူရတသက်လုံးမနာလို့စိတ်မွေးရမခံချင်စိတ်မွေးရကောင်း
ูบาจันนี่เปลี่ยนละดีกว่ากูเชื่อจีเนี่ยกูพูดได้รู้ป่ะล่ะเอาเปล่าพงศ์นี่เจ้ามาลาตะพูดลารู้หรอบ่ได้ล่ะเหรอเอ้ดิเนี่ยอุบุเนสรพงศ์นี่เจ้ามาตีละอยู่กูลาแก่ล่ะป่ะวะอ๋อหอบล่ะว่ะพี่รอเนี่ยดีนี่ชินนี่เบ็ดเจินลงส่งได้ได้ดูเยอ่ะอ๋อเบ็ดเนี่ยกระโดดมาเลยขะเหมียวเนี่ยจนเนี่ยอัตตะไตกว่าล่ะมาพูดอ่ะไม่รู้ว่าเนี่ยยังไงดิมาจิกกูอ๋ออัตตะก็ไต่ไม่กว่ากูสุดแม้เลยปัญญาอุรเดต้าเต็นน่ะป่ะวะไอ้สอปัญญาอุรกระโดดไปสิหอบล่ะว่ะဒီအညီလေးကြီးကြီးကြောင့်ကိုတို့ရောက်ကရောင်းရှိကြတော့ပဲနဲ့တကယ်ချစ်ကြတဲ့ပြည်ချင်းတွေဖြစ်နေကြပြီကွာဒါလည်းဆုံးမတဲ့သူကြောင့်မဟုတ်ပါဘူးနာခံတဲ့သူတွေတော်လို့လည်းပါပါတယ်ဗျအေးဘာပဲဖြစ်ဖြစ်ကွာမင်းရဲ့ကျေးဇူးကြောင့်တသက်လုံးမတည့်လာခဲ့တဲ့ငါတို့နှစ်ယောက်ကအခုတော့တစ်ချစ်ကြတဲ့တကယ်ချင်းတွေဖြစ်ကုန်ပြီကွာကောင်းပါတယ်ဗျာကောင်းပါတယ်တကယ်တော့ခမရတို့ကျွန်တော်တို့ဆိုတာလောကကြီးကိုအလေလာတဲ့ဧည့်သည်တွေပါဧည့်တော်မှာပဲရူးရူးဧည့်တယ်မဟုတ်ဘူး31ဖုံမှာထူးထူးခြားခြားမြတ်စွာဘုရားပွင့်တဲ့ဘုံဝိပဿနာတရားအားထုတ်လို့ရတဲ့ဘုံအဲ့ဒီဘုံမှာအခုလိုမျိုးလူလာဖြစ်တဲ့အတွေ့တကယ်ကိုအထုဧည့်တယ်တွေပါပဲဗျာဟုတ်ပါတယ်ကွာဟုတ်ပါတယ်ဒါပေမဲ့ဧည့်တယ်ဆိုတဲ့အတိုင်းလာပြီးရင်တော့ပြန်မှာပေါ့နေချင်ပါတယ်ဆိုရင်တော့မှာပဲသင်္ခါရတရားကြီးကနေဝင်ပြမှာမဟုတ်ဘူးအဲ့ဒီလိုလူဘုံမှာခိတ္တလူလာဖြစ်တဲ့အချိန်မှာနေဆွဲမြို့ဆွဲလူမျိုးဆွဲတိုင်းပြည်ဆွဲဘာသာဆွဲဆိုရငါဆွဲတွေကိုဖြုတ်ကြည့်လိုက်အဲ့ဒီခါကျရင်ကဘာပေါ်မှာရှိတဲ့လူတွေအားလုံးဟာလူပုံမှာခက်တာလူလာဖြစ်ကြရတာပါအဲ့နန်းနာဘမန်ပါချမ်းရနန်းနာဘကွာအဲ့ဒီလိုခက်တာခဏတဲခုဝင်ရတဲ့လူပုံမှာတယောက်နဲ့တယောက်စက်တည်ရင်မရှိမင်္ဂလာမရှိအတိတ်ပဲမရှိတဲ့ဇကားတွေပြောဆိုလုတ်ကင်နေမယ်ဆိုလို့ရှိရင်ဘလို့လို့ကောင်းနိုင်တော့မှာလဲဗျာတယောက်နဲ့တယောက်ချစ်ချစ်ခင်ခင်ကြည်ကြင်နာနာနဲ့လောဘနဲ့ဒေါသတွေကိုနေနေနဲ့ပြေးလိုက်မယ်ဆိုလို့ရှိရင်စိတ်ဆင်းရဲစရာကြီးကင်းဝေးတယ်စေးစွမ်းကောင်းတွေလည်းရမှာပေါ့ကျေးဇူးပါပဲဗျာကျေးဇူးတော်ကြီးကဲဒါဆိုလို့ရှိရင်ဆရာတော်ဖေဖေဆွမ်းစားဖို့တွေကျွန်တော်တော့ပြည့်စင်လိုက်ပါဟာကတော့ဗျာဆီဘောကတော့ဗျာဆီကျွန်တော်တော့မကတော့ပါနဲ့ဗျာဆရာတော်ဖေဖေဆီကတီလာယူတဲ့ခါကျတော့ပေါင်းပြီးကတော့လိုက봐잔씨라믿겠냐씨바래야씨바래어쪼아마사팟니리예따디래쪼따디래에에씨바래하자인네외도탈바라과하우사야래랜로랜소인쫀노니요가녜니라고쇼띠라이비게어호바요호아라리야래씨바잔예수쪼바아쿠소인쫀노로인야미바리야래찌부네래땡칸니비리ဟိုပေါ်ဝေးကြတယ်ကျွန်တော်တို့လူရသွင်းနေပြီဗျာဟုတ်တယ်ကကျွန်တော်တော်လေးကျွန်တော်ဦးလေးရဲ့တက်ဆက်မှာအလုပ်ရနေတယ်အဲ့ဒါကျွန်တော်ပုံအောင်ဆုံးရတယ်လာစားလေးနဲ့ဆရာကိုလာကြတော့တာဟာမလိုပါဘူးကွာအဲ့ဒါမလိုပါဘူးဟောယူလိုက်ပါဆရာပါကြရေဟိုပြီးတော့လေကျွန်တော်အချင်းချင်းဆရာပါကြကိုကတ်ကြွားစရာရှိတယ်ကျွန်တော်ကသူ့ရဲ့တာလေးဗျဘလို့တာလဲကွာဟောဒီလူလေးဟိုကျွန်တော်ငငယ်လေးတည်းအကြိုက်နေတယ်ဟိုကောင်မလေးပန်းကြီးချယ်လေးအခုကျွန်တော်အဖြေပေးလိုက်ပြီဩဟိုဒီဟာကြည့်လို့ရှိရင်လေဟိုအမြန်ဆုံးလက်ထက်ကြမယ်တဲ့ဟောကောင်းတာဗောကောင်းတာဗအခုလိုတိုးတဲ့ပြောင်းလဲသွားတယ်ဆိုတော့ဒါကောင်းတယ်လက်ခံပါလေဟိုအဲ့ဒါလေဆရာပါကျန်ကျေးဇူးကြောက်ပါဟိုကျွန်တော်တို့ကလေဆရာပါကျန်ဆုံးမခဲ့တဲ့စကားလေးကိုအိမ်မှာပစီရခေါ်ပြီးတော့ရေးခိုင်းပြီးချိန်ထားတာဗျာဟိုဘာစားများလဲကွာဟိုကောင်းကောင်းနေခြင်းကောင်းကောင်းနေကောင်းကောင်းမနေခြင်းကောင်းကောင်းမနေနဲ့ဆိုတာလေဩအေးဟုတ်ပြီအခုမင်းတို့ကြီးကောင်းကောင်းနေလို့ခုကောင်းကောင်းနေနေရတာမို့လားအဲ့တော့လောကကြီးမှာတစ်ချက်ကောင်းကောင်းနေခြင်းတစ်ချက်ကောင်းကောင်းနေတယ်ဘယ်သွားမလို့လုံးဗျကျွန်တော်ကြားပြီးပြီခမရဝစီပိတ်ကျင့်တယ်ဆိုတာဟိုကျွန်တော်ပြောရတဲ့စကားလေးကိုနားထောင်ပြီးရောခမရဆက်ပြီးအကျင့်တယ်မကျင့်တယ်စဉ်းစားဗျအခုခမရဘာလို့မှမလုပ်တော့ဘူးဆိုဟာခမရအလို့အလုံးမလုပ်တော့မဖြစ်ဘူးလေဗျခမရမိမနဲ့အပြစ်မရှိတဲ့ကလေးဘလို့နေတိုင်းစားတော့ကြမလို့လောကကြီးကိုငါနေထက်သွားပြီမောင်ပါကျန်ဟာအဲ့လိုနေတယ်လို့မဖြစ်ဘူးရေလိုက်ငားလိုက်ဆိုစကားလည်းရှိတယ်လေဗျာကာလန်ဒေတာအကန့်တနန်းတဲ့အဲ့လိုခွဲခြားပြီးသိဖို့လိုတယ်ကြက်ဝိုင်းကကလေးတွေငါ့ကိုဟောက်လို့ခံခဲ့ရပြီးတဲ့ကငါအကြီးကျယ်နောင်တရသွားတယ်ကွာခမရဲ့နောင်တကြောင်ကြကြတယ်လို့တက်တာမှာမဟုတ်ဘူးခမရဲ့မိသားစုတွေဒုက္ခရောက်မှာပေါ့ဒီမှာဖြူစင်တဲ့စေတနာမဲနေတဲ့သူတွေတော့မဟုတ်ဘူးဗျလက်စွာဖရားတောင်းမှာပဲမကြွမလွတ်တဲ့သူကိုတရားမဟောခဲ့ဘူးမင်းပြောတာလေမှန်သားပဲ
ကျွန်တော်အမှန်တရားဝယ်ပြောနေရလေတကယ်တော့ခင်ဗျဝစီပိတ်ကြည့်ရမှာမဟုတ်ဘူးအတိနဲ့တတိကိုခင်ဗျကတ်ထားရမှာစာတတိသွားတတိလာတတိနေတတိပေါ့ဗျာအခုဟာခင်ဗျတခိုးတဝက်ရံကိုကြောက်လို့အိမ်ရချမ်းတွေကိုအလုံးပိတ်ပြီးတော့ဒကမိုင်းဖွင့်ထားတယ်လို့ဖြစ်နေတယ်ခင်ဗျတကယ်ကြင်ကျင်ဟိုတခြင်းလေးနဲ့ကြင်ကြည့်ပါလားဘယ်တခြင်းတော့ကွာဂီတာဖေးဝင်းရဲ့မျက်လုံးဖွင့်ပြီးအိတ်ကြည့်စမ်းပါဆိုတဲ့တခြင်းလေးပြောစမ်းပါကြည့်ချင်တာကိုအကုန်ကြည့်ဒါပေမဲ့နှလုံးသားရောမထိကြိုက်နဲ့မြင်တာကိုမြင်တယ်လို့မှတ်ပြီးရင်အဲ့နေရာမှာပဲဖြောက်ဖြက်ဖြစ်လိုက်မြင်မထားနဲ့ဆွဲမထားနဲ့မခံစားနဲ့ပေါ့ဗျာမျက်လုံးဖွင့်ပြီးအိတ်ကြည့်တဲ့ခါကျတော့ကြည့်ချင်တာလည်းကြည့်လို့ရတယ်အေးကြီးလည်းမပြတ်တော့ဘူးပေါ့မဟုတ်ဘူးလားတော်သေးတာပေါ့မဟုတ်ပါချင်မင်းနဲ့တွေ့လို့ပေါ့နှမဆိုငါတသက်လုံးတင်မိဇက်ခင်းပြီးမြေကတိုင်းမဲ့ရှူရတော့လို့ကဲအဲ့ဆိုကျွန်တော်တော့ယူကြားရီကိုဆွမ်းကျင်လာပြီလားဟုတ်တယ်ဗျာဟိုနောက်နေ့အစပြီးတော့လေငါတို့အိမ်ကလည်းဆွမ်းကျင်လာပြီပါကွာအာဒါဆိုရင်ခင်ဗျားတို့တော့အဆင်ပြေနေပြီပေါ့အဆင်ပြေတာလေနည်းနည်းမဟုတ်ဘူးလေမင်းတကယ်ကြီးအများကြီးအဆင်ပြေတာကြာဒီဝါကျွတ်ရင်ငါကလေးနှစ်ယောက်နဲ့သူ့ကလေးကိုလေပေါင်းပြီးတော့ရှင်ပြုတ်ပေးမယ်တဲ့ဗျာဟာကောင်းတာပေါ့ကွာကောင်းတာပေါ့အဲ့ဒါမင်းရဲ့ကျေးဇူးတယ်ပေါ့ကွာဟုတ်တယ်ကွာအရင်ကဆိုရင်ငါကြီးကဖယ်ရီတမမအရက်လေးတစားစားနဲ့အပေါင်းအသင်းတွေကြားထဲမှာလေးနေတာခုတော့လေမင်းစုံဆုံးမှပြီးတဲ့ဟိုကသူလုံးဝအရင်လည်းမတော့တော့ဘူးဖဲလည်းမရိုက်တော့ဘူးအလုတ်ကိုကျိုးစားတယ်ချက်ချင်းကွာနေချင်းကြချင်းကိုပြောင်းလဲလာကြည့်တော့အခုလိုပြောင်းလဲသွားတော့လေကောင်းတာပေါ့ဗျာဟုတ်တယ်ကွာမင်းပြောတဲ့ငါဘာမမှောက်သေးဘူးဆိုတာရဲ့ဘင်းကိုမြင်လင်းလို့ပြန်တက်နိုင်တယ်ဆိုတော့အသည့်နဲ့ငါကျိုးစားလာခဲ့တာကွာဟုတ်တယ်အခုလိုပြောင်းလဲပြီးတော့တိုးတက်လာတော့လေကျွန်တော်ဝမ်းသာပါတယ်ဗျာဘဝဆိုတာအလုတ်တဲ့ဘဝမြင့်ဖို့အတွက်အလုတ်ကိုအမြဲတမ်းကြိုးစားရတယ်ဒါမှဘဝအမြင့်ပါအဲ့တော့အလုတ်ကိုကြိုးစားနော်ကဲအခုတော့ကျွန်တော်သွားလိုက်ပါဦးပြေပါပါအေးပါကိုပါကျန်စိုးညက်ရေးပြန်လာပြီလားဟုတ်တယ်ဟုတ်တယ်ဘာဖြစ်လဲကိုပါကျန်းနဲ့လေအဖပေးတီးတော့ပစိုးနှက်ခွင့်ကိုကျွန်တော်အဖောက်ကြောက်ထားမယ်။အဒီကကိုပါကျန်းကိုဒီကိုယ်တိုင်တွေ့ပြီးတော့ဖိတ်စာပေးပြီးတော့ကြောက်ကျင်နေဆိုတော့ကျွန်တော်ထိုင်ဆောင်နေတာပဲ။ထားနဲ့ဘာဖိတ်စာတော့ကွာ။ဟုတ်ဟိုဒါကကျွန်တော်ဟောလीသူတို့ကလာမတင်းနေငွေနေမှာမင်္ဂလာဆောင်တော့မှာကွ။ဟောအေးငါသဘောပေါက်ပြီ။ကောင်းပါတယ်ကွာအခုလို့ဖြစ်သွားတာ။အခုရောက်ဖာလိမ်မာသွားပြီဆိုတော့ညမအတွက်စေးရတာပေါ့ကွ။ဟိုပြီးတော့သူတို့ကလူကြီးဆောင်နဲ့ပြန်အပ်ပြီးတော့တင်းအောင်တင်းနေတင်းအောင်ကြပါတယ်ကွ။တင်နှောင်းတင်တယ်တင်နှောင်းတာတဲ့လူငယ်အချင်းချင်းအဆင်ပြေဖို့အရေးကြီးပါကွာကဲကဲမင်းတို့မင်္ဂလာပွဲကိုငါကိုယ်တိုင်လာခဲ့မယ်နော်ဟုတ်ကဲ့အခုဟိုစမ်းညင်းစံမောင်ဘွားကျန်းဆိုရဲအကိုရဲ့နာမည်ကိုကြားဘူးနေတော့ကြားပါပြီဒီကကိုစောတဲ့ရဲ့ညီမနဲ့သဘောတူအောင်ဆုံးမပေးတဲ့အတွက်လဲကျေးဇူးတင်ပါတယ်နောက်ပြီးတော့အခုလည်းကျွန်တော်ကြောပြစီကိုရဲအေးအခုတော့သားကောင်းတယောက်ဖြစ်တယ်ဒီဘာကောင်းပြောင်းဖြစ်ပါလိမ့်မယ်ဆိုတော့ပြီးနေတယ်ဒီတော့ကျွတ်သွားလိမ့်မယ်ဟေးဟုတ်ပါအောင်ပါကြာဟာဘုန်းကြီးဆိုဘယ်နဲ့ဘယ်လိုလှည့်လာတော့ဗျမတွေ့ရတော့တော့ကြာပြီဟေးကွာဒါလည်းကူတော့အလုံးလေးညားနေတဲ့ဘက်ကမရောက်ဘူးမင်းကငါဒီစာအုပ်လေးတွေပေးချင်လို့တက်တက်ကိုရောက်အောင်လာခဲ့တာမလိုပါဘူးဗျာကျွန်တော်မှဘာမျောလင်းချက်မှမရှိပါဘူးအေးငါနားလဲပါတယ်ကွာမျောလင်းချက်နဲ့ရီမှန်းချက်ကိုကွဲပြားအောင်မင်းပြောပြတာလို့ငါသဘောပေါက်ပြီပါပြီကွာဒီစာအုပ်လေးတွေကလည်းငါစူးစမ်းထားတဲ့စာအုပ်လေးတွေကွာပညာဒါနဖြစ်ပါရောဆိုမင်းကိုလာပေးတာပါကွာဟုတ်ကဲ့ပါဗျာဟုတ်ကဲ့ပါကျေးဇူးတင်ပါတယ်အော်ဒါနဲ့ဒီရဲ့ပိုင်းမှာလူမှုရေးနဲ့စီးပွားရေး၄-၆ခုငါကူညီခဲ့သေးတယ်ကွာဘာမျောလင်းချက်မှမရှိပဲနဲ့ကြီးကြီးလင်းလင်းတန်တန်ရှင်းနဲ့ကူညီခဲ့တာစိတ်ချမ်းသာဖို့ကောင်းလိုက်တာကွာဘာမျောလင်းချက်မှမရှိတော့ဘူးဆိုတာမှကျေးဇူးဆက်ချင်လို့လို့ဆိုပြီးအိမ်နိုင်ရာရောက်လာပြီးကျေးဇူးဆက်တဲ့လူကရှိနေသေးတယ်ဗျာအဲ့ဒါဇဏိတံပါကံဇဏီတီတဲ့တူသောအကျိုးကိုပေးတာပေါ့ဗျာလောကကြီးမှာမျောလင်းချက်ဆိုတာတကယ့်ကိုဘေးရွက်ဆိုးကျိုးပါဗျာဩစကားမဆက်ဟိုဘက်ရွာတတိယဥဒိဘမင်းနဲ့တွေ့ဖို့ဒူးတို့ကဆက်သွယ်သေးတယ်ဆိုမင်းပါကြီးဥပ္ပိသီပြောလို့ငါသိတာကွာအဲ့ဒီတွေ့လဲကျွန်တော်မှဘာမျောလင်းချက်မှမရှိပါဘူးဗျာငါယုံကြည်ပြီးသားပါကွာ
မင်းရဲ့စာပေဝါသနာပါတာကမင်းဘဝကိုပြန်ပြီးအလင်းနဲ့ပေးပါစေလို့ငါဆုတောင်းပါတယ်ကဲငါရွာတောင်မောင်းကိစ္စလေးရှိလို့သွားလိုက်အောင်မယ်အဲ့ဒါလည်းမျှော်လင့်ချင်တယ်ပဲလားမဟုတ်ပါဘူးကွာငါမိတ်ဆွေတယောက်နေမကောင်းလို့စီးဘဝကလေသွားကူညီမလို့ကွာဟုတ်ပါပြီအခုလိုမျိုးစာအုပ်တွေလာပြီးတဲ့အတွက်လည်းအရန်ကိုကျေးဇူးတင်ပါတယ်ရပါတယ်ကွာရွာရဲ့အလင်းရောင်ကိုထပ်ပြီးတက်နိုင်တော့အင်းအားတည်းလေးဖြည့်တဲ့သဘောပေါ့အချောင်ကွင်းသူဝင်ယူတာပေါ့ကွာဟာကိုကြီးဆိုပြောရဲဆိုရင်လည်းအချောင်ဆိုတာမျှော်လင့်ချက်ပါလာပြီနော်ဟာသိလိုက်ပါတော့ကွာပြောနေတဲ့ကြားရဲအောင်သတိလွတ်သွားတယ်ကြားရှိမှမှမှောက်ရဲလဲတော့တာပဲကွာအချင်းအချင်းပြင်ရတော့ခက်သားလာကွာကဲကဲမမကြိုင်းငါသွားလိုက်ဦးမယ်ကွာဟုတ်ကဲ့ဗျာဟုတ်ကဲ့哦，我把这些，洗吧呀，洗吧，我们沙发那里，我给他洗。哦，我今天都洗呀，我把家务那件东西留的，大家务都拿配的。哦 ，OK， 那来开洗吧呀，我把沙发洗啦。哎，还嘛，就忙我洗屋的吧，我那盘都洗了，这家还蛮拉好啦。OK， 大哥们。嘿，洗阿姨呢，妈妈聊的，我把家务多多给我洗就你啦呀。အဲ့ဒီကိစ္စကိုလည်းကျွန်တော်ကစိတ်ဝင်စားနေတာဟိုအရင်တော့ဆိုရင်ဆရာကြီးကလေအေးကိုခေါ်ပြီးတော့တွေ့ဆုံမင်းမြတ်မှုနေနေတသာတုံးလုံးလူအရေးလောက်တာမဟုတ်ဘူးဟောဟုတ်တာဗောငါတူကလည်းစာပေပရိယတ်ဒီဘက်မှာတဖက်ကန်ကကျွန်းကျင်နေတာဟိုဟာဘဲတာမန်လမ်းပရကောင်သာဆိုလို့ရှိရင်ဘုလိုတကူတကအိမ်ကိုဖိတ်ဖို့နေနေတာသာအိမ်ရိတ်တောင်မှအနည်းခတ်ပါမလို့ဘူးဟုတ်တယ်ဗျာဟုတ်တယ်ဟုတ်တယ်ဟုတ်တယ်ဟိုဆရာကြီးကလေကျွန်တော်တော့မှလက်တို့လက်တော်ခိုင်းကလွဲလို့အတွင်းကြီးကိစ္စကိုဘာမှအသိပေးတာမဟုတ်ဘူးအရန်ကိုစီကံကြည့်တာဗျာအခုမောင်ပါကြတော့တော်တော်ကိုတလေးတစားနဲ့ဆက်ဆံနေတာဘာချမ်းကြီးမင်းရောတော်တော်ကိုကန်ထူးနေပြီနော်ခမရပြောသလိုကန်လဲပါတာပေါ့ဗျာဒါပေမဲ့ကျွန်တော်ဘဝတော်တော်ကိုကန်ဆိုးတာပါကျွန်တော်ငယ်ငယ်လေးရတဲ့ကျွန်တော်မိပါရေးဆုံးသွားတယ်ပညာရေးကိုကျွန်တော်ကောင်းကောင်းမွန်မွန်မသင်ခဲ့အောင်ဒါပေမဲ့ကျွန်တော်အရွယ်ရောက်လာလို့စာပေရဲ့တန်ဖိုးကိုတိလာတဲ့အချိန်ကစပြီးတော့ကျွန်တော်ဘဝရဲ့အချိန်တွေကိုအဲ့ဒီစာပေဘူးတူတာထဲမှာပဲကျွန်တော်နှစ်မြုပ်လိုက်တယ်လက်လန်းမီယာရသမျှစာအုပ်တွေကိုဖတ်တယ်လူကြီးတွေရဲ့စိုးစိုးမမှုကိုနားခံတယ်ရှေ့စာဆိုကြီးရဲ့အဆိုးမိန်ကိုလေ့လာတယ်အခုချိန်မှာအဲ့ဒါတွေကကျွန်တော်ကိုကံကောင်းစေလို့ထင်တာပဲဗျာဟုတ်တယ်ကွာစာအုပ်ထဲမှာလေဘဝအကြောင်းကြီးအများကြီးပါတယ်အဲ့တော့စာအုပ်တွေကိုများများဖတ်လေလေဘဝအကြောင်းကိုများများသိလေလေအသိပညာဉာဏ်ပညာတွေလေတိုးပွားလေပေါ့ကွာဒါကြောင့်မှန်တာပြောရရင်တော့လေလူတိုင်းလူတိုင်းစာများများဖတ်တင်နေတယ်ဟာဟုတ်ကဲ့ပါဦးလေးဟုတ်ကဲ့ပါမနေ့ကကြားလို့ရှိရင်လေအမေးဖြေပြိုင်ပွဲမှာမောင်ပါချန်းမေးခွန်းနေအားလုံးကိုဖြေနိုင်မယ်လို့ငါယုံကြည်တယ်ကွာကြိုးစားဖို့ကတော့ကျွန်တော်တာဝန်ပေါ့ဗျာကျန်တာကတော့ခမရပြောတဲ့ကံကြမ္မာပေါ့ဟောအဲ့ဒါဆိုရင်ဦးလေးမောင်ပါချန်းကျွန်တော်ခွင့်ပြုပါဦးနေပါကောင်းပါအကြင်များစုံများပဲဘာမှခေါတုံးမလို့ပဲမိခွန်းနေကိုအောင်မြင်စွာဖြည့်ဆုံနိုင်ပါစေလို့ဆုတောင်းပါတယ်ကွာကဲပူရပဲပထမမိခွန်းစာမေးမယ်နော်လွတ်လပ်စွာတွေးခေါ်မှုလွတ်လပ်စွာစူးစမ်းလေ့လာမှုကိုမြတ်စွာဘုရားသခင်ကိုရမကြီးရဲ့ကာလမတုတ်တံမှာဘလို့များဆိုထားတယ်လေကွာအေဟိပတိကောလို့ခေါ်ကြထားပါတယ်အဓိပ္ပာယ်ကတော့လာပါကိုယ်တိုင်လာရောက်လေ့လာဆန်းစစ်ပါလို့ဗုဒ္ဓဝေနယအားလုံးဖိတ်ခေါ်ထားတယ်ဗုဒ္ဓဖိတ်ခေါ်တာမှာခေါင်းလိုက်တော့ပဲဟေးဟုတ်ပြီဇေဥဘောင်ဖြေရတော့ရဲ့အယံကိုကြက်တည်းရှိတာပဲဟိနော်တမီးတမီးမေရမလဲမေးပါကဲကိုပါဇန်လောကရဲ့နိယာမတရားဆိုတာဘာများပါလဲအနိစ္စဟေးခေါင်းလေးကတော့မဖြေပြီနမီးခွန်းနေရာပို့ပြီးနည်းနည်းလာမယ်နော်ကြိုးစားပြီးဖြေပေါ့ပါလေလောကရဲ့အရှုပ်ထွေးတွေကိုဘုရားယဟန္တာကလွှဲပြီးတခြားဖြည့်ရှင်းပေးနိုင်တဲ့သူများရှိသေးလားဟုတ်ရှိပါတယ်ခင်ဗျာသီလသမာဓိပညာနဲ့ပြည့်စုံတဲ့သူတွေကလောကရဲ့အရှုပ်ထွေးတွေကိုဖြည့်ရှင်းပေးနိုင်ပါတယ်ဟောလိုက်တာပဲတော်တော်ဘုရားမြတ်စွာဘုရားပြိဋ္ဌိနိဗ္ဗာန်ဆံဃာနီးမှာနောက်ဆုံးပြောကြားသွားတဲ့စကားကိုသိချင်ပါတယ်မြတ်စွာဘုရားပြိဋ္ဌိနိဗ္ဗာန်ဆံဃာနီးမှာဟောကြားသွားတဲ့စကားတော်နှခွန်းကတော့အပ္ပမဒိနာတမ္ပန်ဒိဋ္ဌာအမေမလျော်တော့တတိယအပြင်အာထုတ်ပါပေါ့ကွယ်ဟုတ်တယ်မဟုတ်လားကောင်းပါလေဒါဆိုလို့ရှိရင်ဦးနောက်ထပ်မိခွန်းတစ်ခုထပ်မိမယ်ဟုတ်ကဲ့
38 ဖြာမင်္ဂလာတွေကအပိုက်73 မှာဗာမြဆူထားလေကွမိမိရဲ့အလုပ်တာဝန်ကိုမလေးဟင်းစေနဲ့တဲ့လုပ်တဲ့အခါမှာလည်းအပြစ်ကင်းစရာတော့ပါတဲ့အနာကူလာစက္ကမနာအိတ်တမင်္ဂလာမုတ်တမဟုတ်ဟုတ်ပါတယ်အားနဲ့ကောင်းနေတာဘေးဖေးမိဘကတော့ကြားလို့တမီးနဲ့အဲ့ဒီမိဘနဲ့ခက်စနဲ့မိဘကိုမေးပြရစေနော်မေးလိုက်ပါဦးမင်းကိုပါကျန်38 ตรงเสร็จชิพญาเมงลาเนี่ยอัปเสนเนี่ยก็หลุดตาฤตด้วยติเตเลี่ยวปัดสอนี่ไหนเนี่ยญาติเป็นဖြစ်ပါတယ်အဲအဲ့ဒီญาติတွေကတော့သာသနာထွန်းကားရအယက်ပညာကိုအလွယ်တကူသင်ကြားနိုင်တဲ့အယက်စေကောင်းတမာကောင်းများရှိတဲ့အယက်ယောဂဥပဒနာကင်းတဲ့အယက်ပစ္စည်းဥစ္စာကိုလွယ်ကူစွာရှာဖွေနိုင်တဲ့အယက်အဲ့ဒီအယက်တွေမှာရှာဖွေနေထိုင်ကြပါတဲ့ပါဠိလိုကတော့ပฏิရူပဒေတဝါသောစာတဲ့တကယ်ဟုတ်ဖို့တန
မြတ်သောယတနာသုံးပါးကိုဖူးမြတ်သောအရာမြတ်သောတရားတော်ကိုကြားနာသောအရာမြတ်သောသူတော်စင်သူတော်မြတ်အပေါင်းတို့၏ဥစ္စာနှစ်ခုခံယူသောအရာမြတ်သောအကျင့်ကိုကျင့်ကြံနိုင်သောအရာမြတ်သောတန်ဃာတော်များကိုလှူဒန်းဆက်ကပ်နိုင်သောအရာဖျားရှင်ရဲ့ဂုဏ်ကျေးဇူးကိုအောက်မေ့တတ်တာပူဇော်ဝင်ရတဲ့အရာတို့ဖြစ်ပါတယ်။ဘောင်ပါကျန်းကတော့မှန်ထားရတဲ့နှံတွေကပူကောင်းနေပါနော်။လောကမှာအမတန်အရေးပါပြီးအရာရောက်တဲ့အချက်ကြီး6ချက်ရှိတယ်။အဲ့ဒီအချက်6ချက်တွေကနံပါတ်1နဲ့နံပါတ်6ကိုပြပြပါလား။နံပါတ်1ကတော့သူ့အတွက်လည်းအကျိုးမရှိကိုယ့်အတွက်လည်းအကျိုးမရှိတဲ့စကားမျိုးကိုမပြောရဘူးတဲ့။နံပါတ်6ကတော့သူ့အတွက်လည်းအကျိုးရှိမယ်ကိုယ့်အတွက်လည်းအကျိုးရှိမယ်ဆိုတဲ့စကားမျိုးကိုပဲပြောရမယ်တဲ့။မှန်ပါတယ်။မောင်ပါကျန်းကိုဦးမင်းမယ်။ပါဠိလေးတပုတ်ရွတ်ပြမယ်ကွာ။သူရဲ့အနေတိပဲဓမ္မကိုလင်းနေတယ်။နပရိယံဝီလောမာနိနပရိယံကထာကတံတတနောဝအဝိကစီယကတာနိအကတာနိစာဆိုတာပါလေ။ဖယားဟောဆုံးမစာဖြစ်ပါတယ်။သူတပားအပြစ်ရှိမရှိဝေဖန်ခြင်းထက်ကိုကိုကိုအပြစ်ရှိမရှိဝေဖန်ခြင်းကပိုကောင်းပါလေ။ကြံသဘောအရာနဝင်းကိုက်တော့မှန်တော့ပြန်ပြီ။ကဲကိုပါဇာဒီတစ်ခါကျမပဲ။ဟုတ်ကဲ့။သက်ရှူချင်ပါအရသာရှိတယ်ဖြည်းလေးပဲအဲ့တော့ဆက်မေးလိုက်အောင်မနော်အရသာရှိတာဒီထဲမှာအရသာကိုရှိတယ်အရသာဘယ်ရတာလဲမှန်သောစကားကိုပြောဆိုရတော့တစ္ဆာအရသာလောကကြီးမှာအရသာရှိတော့အရသာကိုပါကျန်သူတော်ကောင်းတဲ့သူရောက်မှာမှာအဓိကကွာခြားတဲ့အချက်ကြီးနှစ်ချက်ရှိတယ်ဒါပါပဲသူတော်ကောင်းတွေဟာလောကကြီးကိုမဖျက်ဆီးဘူးကိလေသာတရားကိုပဲဖျက်ဆီးတာသူရုပ်မာတွေဟာကိလေသာတရားကိုမဖျက်ဆီးဘဲနဲ့လက်သက်မွေးပြီးတော့လောကကြီးညီမျိုးစုံတွေကိုဖျက်ဆီးတာမှန်ပါတယ်ကိုပါကျန်ပြပြစုံတို့ကြီးကိုမှန်ပါတယ်ကဲမောင်ပါကျန်ကိုတခုဆက်မေးမကွာလွယ်လွယ်လေးနဲ့နည်းနည်းနည်းပြီးတော့ခက်လိမ့်မလို့ထင်တာပဲလောကမှာသီလဆင်းရဲလို့ရှိရင်နောက်ဆက်တွဲဘာတွေဆက်ဖြစ်နိုင်နေလဲကွာသီလဆင်းရဲတမာတိဆင်းရဲမယ်တမာတိဆင်းရဲပညာဆင်းရဲမယ်ပညာဆင်းရဲဘဝဆင်းရဲမယ်တဲ့တော့ပါပြီတကွာကျမဘဝမှာပြပြရွှေရွှေနဲ့အေးအေးဆန်းဆန်းလေးနေခြင်းလေပြီးတော့တိတ်ခါရှိရှိနဲ့ငြင်းဆန်းလေးနေခြင်းလေအဲ့ဒီအတွက်အကောင်းဆုံးဖော်မုံကိုပါကျန်ယူပေးနိုင်လားတရားဓမ္မတဲ့ကောင်းတဲ့ဖော်မုံဘယ်မှာရှိမှာလဲဗျာကိုပါကျန်ယူပေးရဲ့ဖော်မုံဟာရဟန်းကိုကောင်းမှာပါလေကဲမောင်ပါကျန်ဟိုအညမညဆိုရဲစကလုံးရဲ့အတိတ်ဘယ်ကိုမင်းဘလို့သဘောပေါက်တရားကိုဆောက်ရှောက်တဲ့သူဟာတရားအပြန်ပြီးတော့ဆောက်ရှောက်ပါတယ်။အဲ့ဒါဟာအပြန်လည်းအကျိုးပြုတဲ့အညမညာသဘောတရားပါပဲ။ကောင်းလိုက်တဲ့အဖြေကွာ။တန်ဖိုးရှိပါတယ်။မေတ္တာဆိုတဲ့စကားလုံးရဲ့အဓိပ္ပာယ်ကိုခေါ်ပါချင်းဘယ်လိုခံစားမိလဲ။မေတ္တာကိုအရက်ထရအခေါ်ပေါ်ဆိုရင်တော့ချစ်ခင်ရင်းလို့အဓိပ္ပာယ်ဖွဲ့ပါလိမ့်မယ်။အပြမဲ့ဆိုတရားထဲမှာဖွင့်ဆိုထားတာကတော့ကိလေသာကင်းစင်တဲ့သူတော်စင်သူတော်မြတ်အပေါင်းတို့ရဲ့ဖြူစင်တန့်ရှင်းတဲ့စေတနာစိတ်ထားကိုဒါဆိုရင်တမိစာလောကမှာရောမေတ္တာရဲ့အနေထားဘယ်လိုရှိလဲဖိုမကိစ္စမှာမေတ္တာကိုတရားခံမရှာသင့်ပါဘူးဗျာပြည့်စုံပါလေဂုံนี่အများကြီးရှိတဲ့အထဲတွေကအထွတ်မြတ်ဆုံးနဲ့တန်ဖိုးရှိဆုံးဂုံကဘာဂုံလဲကွာသူ့ဟုစုဂုံကအမျက်ဆုံးပါပဲသူတပားမိမိကိုကြည်ညိုလေးစားတာထက်မိမိကိုမိမိကြည်ညိုလေးစားနိုင်အောင်တိတ်ခါရှိဖို့ကပိုအရေးကြီးပါတယ်အာဩစရာကောင်းလို့တဲ့အဖြေပါပဲကွာကိုပါကျန်ဒီတခါတော့ကျမတမျိုးလေးပြောင်းပေးကြည့်မယ်။
ကိုပါကျန်းရဲ့သဘောထားနဲ့ကျမရဲ့သဘောထားတိုက်ဆိုင်မလာဘူးလေဘုရားဆုံးမခဲ့တဲ့ဆုံးမစာလေးတွေကမှကိုပါကျန်းရဲ့အနှစ်သက်ဆုံးဆုံးမစာလေးတစ်ခုလားကျမတို့ရေးပြပါလားမကောင်းမှုဆောင်ကောင်းမှုဆောင်ဖြူအောင်စိတ်ကိုထားရတယ်အဲ့ဒါကျွန်တော်အကြိုက်ဆုံးဆုံးမစာပါကိုပါကျန်းရဲ့သဘောထားနဲ့ကျမရဲ့သဘောထားအရင်တော့တိုက်ဆိုင်ပါတယ်ကဲမောင်ပါကျန်းရင်ပွဲပြီးဖို့အတွက်မိကောင်ကတော့နှ
Di loga re ma mi ache songa bdu rong wa nga pyo pya sa. Chano ko chano ache songa. Da bi me ma mye de atta akai man ti lo a nit ko thut nai mu chu sa ni ba de. Maung ba jian ga parama pwe sin ne ko dutiya pwe sin ma po pi thet myet la de lu we kwe. Ye twa de khle ba kwe. Ke. Naw song bei ni ne pwe tain ni ko le chma ba me me no. Hoke. Loga ma tu bne myo shi le. Vimana vithu atha katha ma lu le myo shi de lo chano phat pu ba de. အဲ့ဒီလူလေးမျိုးကတော့လူငယ်ရယ်လူတရိษံလူပိတ်တာပရမတ်ထမနုဿာလို့ခေါ်တယ်လူပိသားတဲ့လူလို့ဖြစ်ကြပါတယ်ဟိုပါဆရာကလေတကယ်တော်တယ်တကယ်လူပဲတကယ်ကိုရှာမရှာတဲ့အာကတကယ်လူပါပဲဗျာအေးမိကုန်းနေအာလုံးဖြီးပြီးသွားပြီဆိုတော့ကမောဘကျန်းယူသည်ဖြစ်စေမယူသည်ဖြစ်စေဦးကတော့ဂရိအတိုင်ဒုတိယအချိန်ပေါ့ကွာလေဤက20နဲ့တော့တရှင်ကိုပေးရအောင်ပါပဲကျွန်တော်မယူပြရဘူးကျွန်တော်အုံတော့ကိုထက်မြအောင်အခုလိုမျိုးကူးမြူသားပါတွေးပြီးတဲ့အကျိုးတက်ပါတယ်ပြီးတော့ဒီပွဲသုံးပွဲလုံးပြီးသွားတဲ့ခါကျတော့ကျွန်တော်လိုချင်တဲ့ဟာကိုဆက်တော့ကောင်းပါဗျာရပါစေမရပါစေမယ်အဲ့ဆိုကျွန်တော်ပြောကောင်းပါလေအဖေဟင်ကိုပါကျန်းတော်လေးလက်ခါထပ်ပြီးမေးဖို့နေလို့ဒီနေ့ချိန်ပဲအေးဟုတ်ကောင်းအတူတူပါလားမောင်ပါကျန်းရဲ့နောက်လားဒီလိုနေ့ဒီလိုအချိန်မှပဲထပ်ပြီးတော့တွေ့ကြအောင်ကောင်းလားကောင်းပါလေဗျာကောင်းပါလေငါတို့ပြန်လာပြီလားကာသမောင်ကွာထိုင်သမောင်ဒီနေ့သွားတဲ့ဒုတိယပွဲစဉ်အချိန်ကြီးဘလို့ရှိလဲမိကျက်တရားလေးနဲ့လွန်လို့ဘေးအဆုံးထွက်မသွားအောင်တော်တော်လေးကိုထိမ့်ပြီးတော့ဖြေခဲ့ရတယ်သူတို့ဂျင်းနေကြတယ်မဟုတ်လားဟုတ်ကဲ့ဂျင်းနေပါတယ်ဘာတွေဦးစားပေးပြီးမေးလေကွာဒီနေ့ဘဝတွေကပုံရိပ်တွေအကြောင်းပါပဲဥယျာဉ်သည့်အတိုင်းပဲလေလူတွေကဘဝတွေမတူညီကြပါ့မယ်ခံစားချက်တွေကတော့အနည်းနဲ့များတော့တူညီကြတာပေါ့ဒါကြောင့်လေခံစားချက်တွေကိုဝေဒနာလို့တချို့ကသတ်မှတ်ကြတာလေเออだจังเลยขันษาจิตเวทนาလို့နှစ်ခုတွဲပြီးတော့တော့ไก่มาตုံနေကြတာဗောအဲ့ဒီဘဝเวทนาတွေကိုမျက်စွာဖះဓမ္မเจตนาဆိုတဲ့စီဆွမ်းကောင်းတစ်လက်နဲ့ကုစားပေးခဲ့တာမဟုတ်လားဟုတ်တယ်ဟုတ်တယ်ဟုတ်တယ်အင်မတန်ကျွန်းကျင်နေပါတယ်အကျော်ဆရာတယောက်လို့ဗောဒီသားနဲ့ဒီသားနဲ့ဒီစားနဲ့ကိုตုံပြီးတော့အရသာမျိုးစုံကိုဖန်တီးပြီးသွားတယ်လीအတို့ဖះလေးဒီတိုင်းပဲဗောဓမ္မရည်ဤတစ်ခုတည်းနဲ့အားလုံးတော့အပူဒီအားလုံးဖြည့်ရှင်းကြတင်ပြီးသွားခဲ့တာပဲဟုတ်တယ်ဦးရေလူတွေကဘလောက်ပဲကိစ္စတွေများမြောင်များမြောင်အမှုခင်းတွေဘလောက်ပဲပွေပွေဇက်ထုတ်တွေဘလောက်ပဲရှုပ်ရှုပ်မြတ်စွာဘုရားဟောခဲ့တဲ့950ဇန်နိဘတ်ထရံနေထူကြပြီးတော့ခွဲထွက်မသွားပါဘူးဟုတ်တာပေါ့ကွာဟုတ်တာပေါ့ပြီးတော့950ဇန်နိဘတ်တွေဖြည့်စည်းက950မရှိပါဘူးတခုတည်းတစ်လက်တည်းပဲရှိတာအဲ့ဒါတရားဓမ္မပဲမဟုတ်လားမှန်လိုက်လေမှန်လိုက်လေတကယ်တော့ကဘာမှာစာပေပါတကူကြီးဟာတို့ရဲ့မြတ်စွာဘုရားသခင်ပဲသူရဲ့950နိဗ္ဗာန်တေဝတာချုပ်ငုံပြီးလ ీల လာထိုင်ရင်မင်းကဘာကိုပတ်ပြီးဘဝကြီးကြောင်းလ ీల လာစရာမလိုပါဘူးဘဝသူကပထမနဲ့နေစမအောင်ဟိုနောက်ဆုံးတော့ပြိုင်ပွဲဟာဘဲနေလေကွာဟုတ်နောက်လာဒီအချိန်ပဲဦးရဲ့ဟာကောင်းလိုက်ချာခွာကောင်းလိုက်ချာမင်းစုတ်ကောလာကောဇာတာတက်နေတဲ့အချိန်နဲ့ကတော့အန်ခိုက်ပဲဟေးအန်ခိုက်ပဲကွာဟာဦးရဲ့လေเฮ้ยมองว่าจ้ะเบี้ยเล่นล่ะร้องกว่ากองนี้สิไปลาแกล่ะอ๋อมันน่ะจ้ะรู้สิหิงพุงยีเจ้ามาอะหลุชิโลมะโลอะล่ะซุ้งใหญ่ลามีรอวูโลลาบอกล่ะอ๋อเอ้เมียก็อัตเสียงอุ้มเหมกว่าคู่เป็นมิ้งของตรียานี่ล่ะฮะบาเจ้ากิซาชิโลร้องอย่าเอ้งาวิสาตะอู้เนี่ยตุ่ยพี่หวยพี่งวยพี่เอกยะโทมะล่ะโหกว่าฮะวิสาเนี่ยกองนี้อ่ะเบี้ยมาซ้อตุ่ยอ่ะမျိုးကငါတကယ်ချင်းအိမ်မှာတွေ့ခဲ့တာကွာသူနဲ့ပေါင်းပြီးရွှေပြည့်ငွေပြည့်တွေထိုးနေတာဝိဇ္ဇာမရယ်ဆိုတာမင်းကြားဘူးလေမလားကြားဘူးနားဝါတော့ရှိပါတယ်ဒါပေမဲ့ဝိဇ္ဇာမခံတဲ့လူနဲ့တော့ကျွန်တော်တခါမဆုံးဘူးဒါနဲ့ဝိဇ္ဇာရှိတယ်ဆိုတာရော
没有了。OK， ladies ยาเราพยายามยีทาร์เลยวิซ่าเมกาดิบินิจามาโรยี่โมยีทาร์เราพับผู้บาร์ดาส่วนวิซ่าแล้วไล่เดลูเรียจังหวะมิจ้าผู้มาเสียอีอุซานลุนยีเลยแต่มาเด็ดตั้งนาสาวเทมาโรพับผู้บาร์ดฮะดาส่วนมีเลวาลีพี่อุบยานสมาองค์กว่าแต่ช่วงวิซ่าแล้วไล่เดลูเรียแต่ที่ไม่ที่อุลูจินุลูกจาร์ แต่ช่วงลู่เรียจ้ารอเลยแต่กูเชื่อในพี่บีรอลู่เรียจีนิวคันโมบีรอไอ้ลู่เรียบอกอ้อซ่ายาวผู้ด้วยตัวรู้ว่าจู่ซ่าอัดหัวจ้าเลยลู่รอตีร่าไปเปล่าถ้าส่วนวิจารณ์อยู่กู้เงินดีจ้าเลยตัวรู้ว่ามองไปเช่นเป็นลู่มีเลยลูกอุตระฉันลาบุตรลูกเด็ดตัวเนี้ยไปลูกอีฉันลาบุตรลูกเด็ดตัวปูมีอะไรเปล่าถ้าส่วนวิจารณ์เนี่ยลู่เสียสัญญาสีบ้าเย่ลู่พี่อย่างละอะไรยังมีอะไรเปล่ากูเข้ามาวิจารณ์เสียสัตว์ตั
ไอ้วิญญาณยีดิเนี่ยตะเบ้ตะบ้านนี่ก็တော့ช้างน่ะมาเว้ยเนาะโหไอ้ตรงอ่ะวิญญาณยีดิอ่ะชวยเข้าที่แผ่นดินไหนเนี่ยโหล่ซ่าเนี่ยมาผัดผู้เลยเปียだแม้ไอ้วิญญาณดิอ่ะเตียเอาไว้อ้าทุจ๋าล่ะสรเอาปู่แล้วไม่คันหมูพี่รอชวยลุ้ดตาเตียเอาอุ๋ยเนี่ยไม่ญีญุผู้สรแล้วตีย่อไอ้โหลกูตรุไม่ลุ้ดจ๋าหรอกกูเอ๋ตาตนาปิ๊ดได้เฉยมาโลอ่ะมาตาเลยลุ้ดเลยโหล่ซ่าเนี่ยมาผัดผู้ล่ะ
ไอ้ชื่อเพียงเนี่ยป้องลงไปแล้วย้อมซ้าจ๋าเปียโหดิขึ้นมาဆိုလို့ရှင်အဲ့လိုလူတွေတောင်มาပဲမရှိတလောက်ပါပဲအဲ့ကျွန်တော်တွေ့ဘူးတဲ့လူတွေကတော့မိသွေးကုန်လုံမိုးရှုံပြီးမွဲပြကြသွားတဲ့လူတွေပဲတွေ့ဘူးတယ်အော်မလေးဗျာတော်သေးတယ်ဟုတ်မောင်ပါကျန်ပြောပြီလို့နှုတ်မဆုံငါ့ဘဝလေးမွဲပြကြတော့မလို့ကွာချစ်တယ်လို့ပြောပြီးမှတခြားမိန်းကလေးတောင်ငါလက်ထက်မယ်ဆိုလို့ရှင် तू ပို့ပြီးခံစားသွားမှာပေါ့ကျွန်တော်ဘဝမှာလေ จม้าแทบบาริตาณีโลเลยมีก้อเสกกูตีซ้ํามามีโมตาอูแช่ไม่สิตรกัดเมเนี่ยบ่กะอะคุ่แท้เจียนเปลี่ยนลาแก่บ่เนาะบ่กะเดี๋ยวตูท้าไม่ตั๋วบ่านั้นเนาะบ่กะพิเศษจะได้ตูเปลี่ยนแม่ไปบ่แม่นี่นี่กูตู่ๆก็บ่ลุกบ่าเลยกว่ากะติไม่ดีแค่แน่ๆยอกจ้าที่กูบ่ผิดฉิงมะห่มมะฮะมะฮะมะห่ม मनु मना मना मनु कैसा टिया बाओ गा मसु कैसा मिया बाओ गा अजु महो महा महा महो मनु मना मना मनु तू मिया रगा रुई थे गा गा तू तू मिया रगा रुई थे गा गा जु ไอ้บาลุงเอาอย่าจีนี่ล่ะอ๋อดูรากองเลยเว้ยมันน่ะตันซงกันจั่วจิงมาชื่ออ่ะจี้สิเล่ทุนี่ล่ะเมมหมดล่ะหุบบ่ครับอ๋อเมงอ่ะน่ะไม่ติดอ่ะงาเมงอเมียนตันตริท้าไปแล้วจี้นี่ล่ะกว่านี่ต้องเมงอ่ะอู้บาลุงเอาอย่าจีนี่ล่ะอ๋อกูเลยหยุดตาโหน้าถองนี่ล่ะบาเอ๊ะกูเลยหยุดตาโหน้าถองนี่ล่ะนี่ต้องเมงอ่ะติดโหล่ะอ๋อไม่ติดบ่ครับ เอ้ยน้ำอะไรมาจ้ะอู้มาสุดาเลยงาเว้ยมนุมนัสสุดาเลยงาเว้ยกว่าฮึมะห่มมะหะสุดาบ่าวเปียวอะไรอู้เว้ยมะห่มมะหะสุดาก็ยีเลยอ่ะงาดิงาซาหมูเว้ยเนี่ยงะมะจิมาชุ่นนุ่งนี่ตัดไปแล้วฉะจุจีว่ะล่ะฮึงาดิอ่ะมะห่มเห็นมะหะฟูฮะงาดิก็ละมะห่มเห็นมะหะกว่างาก็รอมะห่มๆๆ ฮะเว้ยฮะตันเตยมาป่ะเด้อุษาปิสิริโกรุโดม่บิ๊ดงารอฮัดเด้อืมบะซัดแท้หยอมมาอะตู้บ่ผิดตัวดากว่าถ้าส่วนมนุมนะมนัมนุสุดาก็เอ้มนุมนะสุดาก็นูมะนัมมาซ้าลุยาดากว่าอะคู่รอ
ฮิงาเลมนุทะเม็งก็เลยมะนะซ้าไม่ย่าแล้วอละหะตะพี่ตุ้มพี่ย่าอ๋อฮะไม่สนใจไอ้หลูเว้ยง้าบัวก็เลยมนุไม่ได้จีบบัวอ่ามาต้องซ้าลงไม่ย่าเลยอละหะของนี่บัวอละหะของนี่อละหะของนี่อละหะของนี่มนุมนะมนุมนะเฮ้มนุมนะ ใช่ป่ะครับเนี่ยใช่ป่ะครับอ๋อดูมองเอ้ยบ่ไปได้ดูมาเอ้ยเดี๋ยวงาดูอ่ะด้วยจินโลเด้อ่าตัวอุริบาโลดาผ่าว่ะล่ะโหเบี้ยเนี่ยบ่รู้เล่ห์ล่ะจ๋าเลยเปียบางทีตะหน่าชื่อโดเลยเออโหเป้ยหยัวอู้อ๋อเมียนโนอิงอลูลายินเนี่ยมองบาจันเนี่ยด้วยจินน่ะสู้วินละแกจ๋าเว้ยหอกเกาะครับอุ้ย ถ้าจโนเนี่ยอมีเปลี่ยนลงนี่แหละอุริบาโลตาป่ะอ๋อโอเคครับเนี่ยนามเมียเราดินชาป่ะเลยจโนลูจิงคู่มาดูอยู่ครับโอเคครับโหดิถ้าจโนอมีอกูจโนอุยป่ะโอเคครับเนี่ยโอเคป่ะจโนอายินโนดีมาจะหาวินเนี่ยป่ะเออจโนอจีรันและอ๋องพี่ป่ะพี่นําเป้จโนญมะเนี่ยตามองบาจันเนี่ยอมีเนี่ยจโนยกกว่าซ้อมมาตัวတော့จโนเล็ดดีอุยเล้พี่တော့ดีดูเล้โหซ้อมช่อยทีมาวินเนี่ยครับ ยีกันยีกันก็น้องบ่จันแล้วซาไปเว้นัดซะไปดาบ่อ๋อบากิษะเนี่ยติชาชื่อบาดีเลยครับเนี่ยลายีนุ่งก็တော့บาเยลงบ่หอบบ่มอบบ่จันตุยงตะตะบาเว้ดีหยอดออกมาจ้องยีบีตระไสดีตะบาบ่ผิดล่ะนะเนี่ยตะมี้ตะซองมงลาจะลุชิเอ้อพี่รู้ดิมาคลีเกญญาก็เอาไปก็มาบ่พี่โหเสี่ยวเราพยายามอย่าสิลําได้เว้ยชื่อบาดิครับเนี่ยชื่อบาดิสุริยินเสี่ยวเราพยายามก็รอยินเนี่ยตุ๋ดิอลุกิษะนี้ตะช่องได้จ้าอ๋อ อ๋อเต็มเนี่ยบาดิครับเนี่ยช่วยจ้ะครับดูนี่ดูสิโอ้เสี่ยอี้อุบะจันเนี่ยตุ๋ยจังเลยเสี่ยอี้อุบะจันเนี่ยตุ๋ยจังเหรอเนี่ยบ้างเปล่าเค้าไม่เอาไปซื้อเท่าไหร่ล่ะ ဘာသူမလိုလဲတာမဟုတ်ပါဘူးဟိုကျွန်တော်ကဒီရွာရဲ့နေပါကျော်အုံးမေစုရွာပါဟိုကျွန်တော်တို့ရွာဘက်မှာတော့ဆရာကြီးဥပကျန်တော်တော်နာမည်ကြီးနေတာဗျဟိုဘယ်လိုများနာမည်ကြီးနေရလဲဗျဟိုဘယ်လိုနာမည်ကြီးတာလဲဆိုတော့ဗျဟိုလူတွေရဲ့အခက်အခဲမှန်သမျှဟိုတဲ့တစ်ချက်မလွယ်ပဲတက်ခနဲ့တက်ခနဲ့ဖြည့်ရှင်းပေးနိုင်စွမ်းရှိတယ်ဆိုလို့ဟိုအဲ့ဒါကျွန်တော်အားကိုးတကြီးနဲ့လာခင်ဗျ
อะไรผิดล่ะตะเลยสรเอาเปียวจนเราบ้าจังมั้ยฮะมะนอกบ่าเนี่ยอุลีอ่ะจนเราอ่ะบัวผิดล่ะน่ะบ่ามะนอกบ่าอูเปียขะเหมียวบดุอ่ะบลูริเปียไล่มามาไม่ติดอ่ะจนเราอ่ะพี่รอเสียยี้แล้วหมอบ่าจังบ้าจังอึดบ่าบ่าริบัวผิดล่ะตะเลยสรเราจนเราเปียเปียดิโลบ่าเสียยี้อ๋อยูยูขอบ่าเปียดิมาขะเหมียวเนี่ยจนเราเนี่ยอัตแย่ตึกกว่าเราหมอบ่าอูเนาะ ကျွန်တော်တို့မှညီကူနှစ်ယောက်ရှိတယ်ကျွန်တော်ကအကြီး
မိဘနှစ်ပါးဆုံးမသွားကြတဲ့ခါကျတော့ကျွန်တော်တို့ညီကိုနှစ်ယောက်အညီအမျှအမွေရကြတယ်။အဲ့ဒီနောက်ပိုင်းမှာကျွန်တော်ညီကအိမ်အောင်ရက်သားကြာပြီးတော့တနေ့တကြီးကိုပြောင်းသွားတယ်။အခုဆိုရင်၅နှစ်ကျော်သွားပြီဗျာ။အဲ့ဒီ၅နှစ်ကျော်အတွင်းမှာကျွန်တော်တရင်ကြတာတော့ဗျာ။ကျွန်တော်ညီကစီးပွားရေးတွေတိုးတက်ပြီးတော့တော်တော်လေးကိုကြီးပွားချမ်းသာနေတယ်။ကျွန်တော်မှာတော့ဗျာအဲ့ဒီ၅နှစ်အတွင်းမှာဆင်းရဲမွေးတေးပြီးတော့အခုဆိုရင်တောင်းစားမယ်ဘွားကိုရောက်နေပြီဗျာကျွန်တော်စဉ်းစားကြည့်တယ်ဗျာဘာကြောင့်အဲ့လောက်ထိကွာဟသွားတာဟုတ်အဲ့ဒါကန်နဲ့ဆိုင်လာလေကန်နဲ့ဆိုင်လာပေါ့ဒါပေမဲ့ကန်ဆိုတာအလုတ်ဗျာအလုတ်ကောင်းမှကန်ကောင်းမှဟိုကျွန်တော်လည်းလုံနေတာပဲကိုရာလုံရင်လုံရင်လုံနေကိုလုံးမပါသွားတာဟွန်းဒါဆိုရင်ခမရကိုကျွန်တော်မိကုန်းတစ်ခုမေးမယ်ဟိုဘိုးကျုံးနဲ့အောင်ဆန်းဘသူကပို့တော်လဲဟိုခုဘိုးကျုပ်ကပို့တော်မှာဗောဗျာဟိုဘိုးကျုပ်တော်လို့လည်းကျွန်တော်တို့လွတ်လည်ရခဲ့တာမဟုတ်လားဟိုအဲ့လိုလည်းပြောလို့မရဘူးဗျာဟိုအောင်ဆန်းသာခက်ပေါ်ပေါ်ခန့်ညံ့ညံ့တာမန်လူတယောက်ဆိုလို့ရှိရင်ဘိုးကျုပ်ဖြစ်လာစရာအကြောင်းမရှိဘူးလေဗျာအောင်ဆန်းကြိုးစားခဲ့လို့မလို့ဘိုးကျုပ်ဆိုတာဖြစ်လာတာဗောအခမရမေးတဲ့မိကုံးကိုပြန်ပြီးတော့ဖြေရမယ်ဆိုရင်ခမရအစမကောင်းခဲ့လို့အနှောင့်မတိကြလားဗျာဟိုဘလို့အစမကောင်းတာလဲကိုချမ်းသာတဲ့သူနဲ့ဆင်းရဲတဲ့သူကွာခြားချက်ကိုးချက်ရှိတယ်ဆင်းရဲရခြင်းအကြောင်းရင်းကတော့အမြဲတမ်းစိတ်သက်ကြတယ်အလုပ်ပေါ်မှာဝရိယမရှိဘူးဝင်ငွေထက်ထုတ်ငွေကပိုများတယ်အရေးချင်းရှိအောင်လည်းမကြိုးစားဘူးအာမနာတင်တာကိုလည်းအားနာတယ်အလုပ်လုပ်တဲ့နေရာမှာလည်းပြင်းကြီးလေတွေ့တယ်အချိန်တွေကိုအလဟသဖြုံတီးတယ်အပျော်ပါးကိုမမောတယ်နောက်ဆုံးကတော့စူဆောင်းတူမီလိုစိတ်မရှိဘူးအခုကလည်းဟိုကျွန်တော်အမြန်ဆောင်းပြောနေလားမသိခမရတယောက်တည်းကိုပြောတာမဟုတ်ဘူးစင်ရဲတဲ့လူတွေအကုန်လုံးကိုပြောတာအဲခမရမယုံဘူးဆိုလို့ရှိရင်ခမရညီကိုတွတ်ကြည့်လိုက်အဲ့ဒီအချက်တွေနဲ့စန့်ကျင်ပဲဖြစ်နေလိမ့်မယ်ဟုတ်ကဲ့ကျွန်တော်သဘောပေါက်တော့ပါကြီးကွာအဲ့ဒါဆိုလို့ရှိရင်ခမရမှာအရင်နေဘယ်လောက်ရှိသေးလဲကျွန်တော်အခုနေတဲ့အိမ်လေးနဲ့ခြံဝင်းတော့ရှိသေးတယ်ကွာအဲ့ဒါကိုအရင်ပြုပြီးတော့ခုနကကျွန်တော်ပြောတဲ့ကိုးချက်နဲ့ခမရစန့်ကျင်ပဲသာလှုပ်လိုက်အဲ့ဒါဆိုလို့ရှိရင်ခမရဘဝတိုးတက်လာလိမ့်နော်ကျေးဇူးပဲဗျာကျေးဇူးပဲဟိုအခုလေဟိုကျွန်တော်ဒါလေးနဲ့ကတော့ခဲ့ဗျာအဲ့ဒါကိုကအရင်ကြီးရဲ့ထည့်လိုက်ခမရတိုးတဲ့ချမ်းသာလာလို့အလှူတန်းနေလှုပ်တဲ့ခါကျမှကျွန်တော်အတွက်အမျှဝေပေးပို့ဗျာကဲကဲအချိန်နဲ့အရင်နှမျိုးကိုခေါင်းလိုက်အချိန်ရှိကလုံးလိုက်ဆက်လိုက်ကျေးဇူးပဲကွာကျေးဇူးပဲတမီးတကယ်လို့မောင်ဘာချမ်းဟာအနည်းဆုပ်ပြင်မယ်လို့ရွှေထုတ်တယ်များပေါ်ပါတမီးရဲ့ဒီတစ်ခေါက်သူမိကုန်းနေအလုံးကိုဖြည့်ဆို့နိုင်မယ်ဆိုလို့ရှိရင်တော့သူ့ကိုထိုက်ထိုက်တန်တန်ဆူလေးတစ်ခုခုတော့စီစဉ်ပေးမှဖြစ်မှနဲ့တူရတော့တမီးဖေဒီတစ်ခါမိမက်မိကုန်းနေတာတကယ်ကိုအဆင်ပြေနေမိကုန်းနေလေအဖေတို့တမီးတို့တော့မှတသက်လုံးမဖြေနိုင်ခဲ့တဲ့အဖိုးရဲ့ဖေးကြီးဆန်တဲ့မိကုန်းနေကိုတမီးကတော့သူဖြေနိုင်လိမ့်မယ်လို့မထင်ဘူးပြောလို့မရဘူးတမီးဒီကလေးကဇာရှိတဲ့ကလေးတမီးရဲ့တကယ်လို့များသုံးချိန်တီတီမေးတဲ့မိကုန်းနေအလုံးကိုဖြည့်ဆို့နိုင်ခဲ့မယ်ဆိုရင်သူလိုချင်တဲ့ဆုတဆုကိုတောင်းမယ်လို့ပြောထားတယ်မဟုတ်လားအမေအဲ့ဒါ तू ဘာတောင်းမယ်ဆိုတာ तू မသိလားဟာအဖေကလည်းသမီးကဘယ်လိုလုပ်သိမှာတကယ်လို့များ तू တောင်းတဲ့ဥစ္စာကငါသမီးဖြစ်နေခဲ့မှဆိုရင်အဖေလို့ဘယ်လိုစီစဉ်ပေးရမှာလဲဟာအဖေကလည်းမဖြစ်နိုင်ပါဘူးပြောလို့မရဘူးနော်သမီးအဖေကတော့လေသမီးနဲ့ဒီမောင်ဘကျန်းကိုသဘောတူတယ်သမီးရဲ့သူနဲ့သာဆိုလို့ရှိရင်သမီးရဲ့နောင်ရည်ကိုအဖေစိတ်အေးရမှာပဲကွ။အဖေကလည်းဘာလို့လျှောက်ပြောနေရလဲ။ဖေကကမှကျင်းကျမမာရှိနေလေ။ပြောလို့မရဘူးလေသမီးရဲ့။အော်နေမြင်ညပြောက်ဆိုတဲ့စကားလည်းရှိတယ်မဟုတ်လား။ဖေဖေနဲ့တက်တူရွယ်တူတွေတဖြုတ်ဖြုတ်နဲ့တေကုန်ကြတာလည်းသမီးမြင်နေတာပဲ။ကဲပါအဖေ။အဖေလူအဖေဒီတစ်ခါနောက်ဆုံးမိကုန်းကိုဖြီးနိုင်ပါစေရော။အဲဟုတ်ပါပြီဗျာ။အဲဒါပြင်းလို့ရှိရင်ဒီတစ်ခေါက်မောင်ဘကျန်းကိုသွားဖိတ်တဲ့ဥစ္စာမောင်တို့ကမလွတ်နေတော့နော်။မောင်ဘကျောင်းကိုသမီးကိုယ်တိုင်သွားဖိတ်ရမယ်ကြားလမြန်လို့ပါလားဘယ်ကနေဘလို့လှည့်လာလဲဗျဟာဒီလိုပဲတက်တက်လာခဲ့ရပါဟိုဘာကိစ္စများရှိတော့လဲကိုပါချမ်းမင်းနေပြီထင်တယ်မင်းပြန်ကြလို့ရှင်တတိယပွဲစဉ်မိကုန်းနေဖြေရမှာလေမမေ့ပါဘူးဗျာဟ
ဟုတ်ကျွန်တော်ကရင်တော့ကိုကြီးတို့လာလာဖိတ်နေတာအခုမမျက်နှုတ်ကိုယ်တိုင်လာတယ်ဆိုတော့ဘာမှထူးကြလို့လဲလို့ဟုတ်တယ်ဟိုဒီတစ်ခါဖေးဖေးကလေနောက်ဆုံးအချိန်မိကုန်းနဲ့မိမှာဆိုတော့ကိုပါကျောင်းမျက်နှုတ်ကိုယ်တိုင်တလေးတစားနဲ့လာဖိတ်ရမယ်ဆိုလို့ကိုယ်တိုင်လာဖိတ်တာဟုတ်ကဲ့ကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်လည်းလေးလေးစားစားနဲ့စာရီကိုပြန်ပြီးတော့နှွေးနေတာပါဗျာအော်
ตาเรามาเนาะโอเคมันเนี่ยเพียงจ๋าเองกูบาจ๋ามีตุ๊กเนี่ยเมโกเนี่ยอารมณ์ขึ้นไหนมาซิลูกมันรู้สึกตามไม่ได้โอเคป่ะครับเนี่ยตาเรามาเนาะ ဒီကနေ့ မောင်ပါကျန်းနဲ့ဦးတို့သားဘာရမင်္ဂလာရှိတဲ့နေ့လေးတနေ့လို့ပဲဆိုကြပါစို့ကွယ်ဟုတ်ကဲ့ပါခရိုင်းတိုင်းမှာပဲမိကုန်းပုံနဲ့ဆိုင်မေးပါပါဟုတ်ကဲ့ပထမဆယ်ခုမေးပြီးတဲ့ချိန်မှာဦးကမောင်ပါကျန်းကိုရေးကြည့်တဲ့စကားလေးတွေနဲ့ပြောမယ်နော်ဟုတ်ကဲ့ပါပထမမိကုန်းလေးစပြီးမေးမယ်နော်ဟုတ်ကဲ့သူတုတတ္တံသူနိပုဏံယထာကာမနိပါတိတံ ยันตันระเขตมีราวีสิทธิ์ตันคุณันทุกขวะตันแกไอ้เทพเลยผีซะมองกูเว้ยโอเคป่ะครับโหตาวิถีปีมาตะเทศาติยอกกว่ายะหันอยู่เลยไอ้เฉยมาตู้เยอุปเสสเสียริยาวินีตุฏตันอภิธรรมาริโหตินยาไปเลยอะหลอตินจ้าอะราเมียรออะหริยะหันหลุถั่วจินได้ปอกว่าเลยอะเราเมสวะพะยาตีได้คาจ้ารอฉิตตาตะคูรีดอเตียรอโซยินจินได้มาบ่ล่ะโหลเมเลยไอ้จินได้มาเด้โหลผีเด้ อ่าเนี่ยเมสวะพะยาสิทธิ์ตะคู่เด้ตาเลยลงออนทิ้งหลอหลอขอจ้ะหลอตะเข้กูมิงลาชื่อได้อภิบาเว้ยกูเอ้าก้าวมาเลยแกตะมีตุ๊กษะสวยบาลีเนี่ยอนัตเทพยาบาเลยอ่ะตุ๊กษะสรอาชีนี้อะต้องไม่จ๋าอูรู้เปล่าบาไล่ตากูว่าจังเกดาเพียงอู้เสร็จมีมั้ยเนาะโตตะมุฏริยาฤดูตู้ตัวดาบดุเลยนอกพี่รอตองนี่กู ဖို့ပေးခဲ့တဲ့သူကောဘသူလေးဖြစ်မလဲသရဝါတွေကိုဖန်ဆင်းပေးတာကောဘသူလေးကွစတုကအင်ဂုတ်တို့ဒုပန္နတကအစိန်နဲ့ရတုံမှာတော့အဲ့ဒီအရာတွေကိုမတွေးတော့မကြံစီပါနဲ့တွေးတော့ကြံစီမယ်ဆိုရင်လေယူတုရောစိတ်ပင်မယုံပဲရှိမယ်လို့ဆိုထားပါလေလေလာအကောင်းပါပြီတယ်မောင်ပါကျန်းရေကိုပါကျန်းရွှန်စရာတွေ့လို့ရှိရင်ကိုပါကျန်းရွှန်တယ်လားနှစ်သက်စရာတွေ့ရောနှစ်သက်တက်လား มันเดียวคุณรู้อยู่ตาผีว่ะยันนี่ซะกูก้าวมาเว้ยเอ้มองว่าจะนอกตะคู่เสร็จไล่จ้ะโอเคครับโลกมาอศีเยซုံးเนี่ยอชั้นตาซုံးอ่ะบาเลยกล้วยอ๋อโอเคครับครับคันนาโกโกทิ้งๆซอกๆไว้จริงเนี่ยตูดอศีเยจริงမျိုးไม่ใช่นิพพานเนี่ยตูดอชั้นตาจริงမျိုးไม่ใช่โหลจนมาตาพูดว่าเลยเอ้เสียตีจ้ะมาเลยกล้วยคุณว่าจังเองต้องซะตะบုံมาเลยเบบงอ่ะอู้ยิเนซုံးเลยหาลุบုံมาเปีย มันไล่ตาเอ้มอมว่าจ๊ะอ่องมันสิงกันนี้มาอ่องดัดอยู่ในอณีเนี่ยอ่องจิ้นชิบาก็วาซินอไลค์ลี่ผีไปซะมาเว้ยพยาผิดแต่นี่มามานัดก็อ่องมาเลยงาวาเหมี่ยวมาเวตาลีปีมาตะเด็นต้งนี่แหละติสสกะปรไบก็อ่องมาเลยสัตตวะเหมี่ยวมาတော့นันน้อปนันดานกาเมนเนี่ยบกะปิมาวีก็อ่องတော့หมู่บาเลยวาတော့ 16 วามา วารอ16วามาอาละวีปีมาตะเด็นต้งดอมูยินเนี่ยอาละวะกะบลูมิงโกเอามาเลยวารอ20มาတော့ยาตะโจปีอ่ะนานากิริสินซูยิโกเอาดอมูแก่บาเลยเอ็มมาว่าจังเอาตัดดิแลกู้ตั๋วบาไปกว่าตะมีมีกบ้าจี้โหไม่เป็ดไม่เสียงทิ้งๆซอกๆทาเลยกบ้าซอกเตียมันไม่อยู่สิเลยขี้ดิอดตับบาเอเมียมาโลเปลี่ยนเนาะอะเช็ดอะจาวโลอดิบะยาบากูว่าจ้ารอลิแม่ญาตะเก้โกก้าวน่ะเว้ย แกดีตะคานาซ้อมเบิกวันนี้เนี่ยเลเลเล่ไปมั้ยเนาะดีนิดกะตาธนาตักกฤตเป็นนักคุณนี่สิเลยโหณ2600บาทคุณว่าจังเองเสียเหมียวเองอี้จ้ามาติดสุดโหลเว้ยเนี่ยเมียวเสียก้าวไล่ตาดีนิดกะตาธนาตักกฤตณ2500ขึ้นไปสิได้เลยคุณว่าจังเจนเราก็ตาธนาดอเนี่ยกะเนออุอสะยัสวาพยาป่นดอมูเนี่ยมหาตักกฤตเตยะตองกุกะส่งลาบิบุรุษองค์เนี่ยซะพี่รอฉีด้วยทาลงมุโล ตาธนาตักกฤต2600หลอป้องပြီးတော့ជីညှို့ထားတာပါမြတ်စွာဘုရားဟာ50 50 လောက်လျားတော်တွေခေါ်ကြခဲ့တာဆိုတော့ตาธนาတော့နေ့နဲ့အကျုံးဝင်တယ်လေအဲ
ไอ้รออะไรณท่าว้าอย่างห้าสิบห้าโอ้เลี้ยงห้าเนี่ยแทบปีรอกู้ตัวสิบวันอะไรจะขาดจ้าณท่าวช่าวบ่เอาเลยด่าตัวนี้เนี่ยตัวจ้าเลยห้องเนี่ยเว้ยเนาะถ้าเจ้ามูลูเลยสั่งจินตุลูสั่งมองบ้าจังสุดเลยมีตัวปีราหูตัวมีเก๋ปัตมาเสกูว่ารออ้อมยิ้มสับผิวสูรุปีก่อนไอ้รอนอกจากยี่จีเรื่องเมื่อก่อนเสกูมาเมื่อไงมา อ่ะยี่จีเจสก้าพี่โอเมลูกพี่โอทารินะอุ้ยพ่อก้าเนเนียยามบุกจับสาวปีนี้เด็กไอ้เราตัวเยรนาอุดอุกตุมยงนัทากันเลยเดี๋ยวสาวก็พอในบุตรเลยไทยตุสันสุเรสานยุเลวตุยีตาทากันเลยไอ้สานยุเลวก็อุ้ยพี่ก้าเลวเอ็มยูมิวอพิชชากันเป็นแบบนี้ทากันตุลู อุรุเลทยาวดอเลยว่าอุรุตาพากันนี่วิสับบิดอพิชชาดอเลยยันนี่เฉยดีอพิชทัวร์มาลาดีมั้งโอเคป่ะอะไรเจ้ามรุมองบ้าเจ้าอันนี้เนี่ยมีอดีตสัญญุลีกูพับบีอพิชมีอาชาในมาลาลุยูยูตาดันเลยว่ายงจีสิกชาสวาบอลีอันนี้ไม่กูเลยไม่เจียวะเจ้าว่าเพื่อนจันทร์จูดาบีอ๋อพี่บีบ้าเก่งแต่ไม่อาชีพเสียเว้ยที่รอดูโหสัญญุลีตัวอีบาลาตุมีเอ๊ะ เอ็มว่าจะสักการะมีมาลูเวกไปขั้นเชื่อชื่นเลยเว้ยแต่พัจจิสามโอเคเปล่าซีโอเรก้าเสียเป็นมาเกะขับบาลูสลับบ้านมีเยสีอุจาร์ดีตาปาลีลาสีอียาวต้องจะต้องมามาตุทุกข์บอดีจอดติดเขยาวยาวเชื่อใจเนี่ยท่าตัวมาล่าสัตว์สิลูกพี่แม่มาจอมดัลลูยันยอชาว สักคู่นักเวงก็เล่นแต่อ่ะตีบอยอาจจะทุ่ดเจ้าผมว่าใจสาบไปก็รู้เสวยชีเลยกว่าโอเคป่ะเนี่ยจนเราจูดาบีอ่ะพี่ชาบีบ้าไหมไอ้จนเราพี่เรื่องฮาริโอเลยอุ้ยแม่แม่หนูว่าไล่บีอ่ะมาทับบีบ้านะไอ้มาบีปัทมาไปก็ซีโอเรก้าเสียเป็นมาเกะขับบาลูสุดซีโอสุดอ่ะเชนีบาริมาเรคแคร์อะไรไอ้รอปัทมาไปก็เชนุมาทับบีบ้าเชนเนี่ย จุดเดียวไปก็จะเล่าเป็นมีเยี่ยวสองสุดจนเราจับบุเร่ต้องจะเล่าเป็นแม่จีบันไอ้ดอกจะเล่าเยี่ยวสิ่งก็อุ้งสองเนี่ยสุดต้องสุดจะสลงมาทานอะไรบ้างเช่นต่อเฮาบีตัดเดียวสาบไปก็ดีดีปาลีลาสีอย่างสุดดีดีสุดปาลีดันรบกันไอ้ป้าทับยันไล่ทานาลุดีไปกันทานาสุดอะไรเนี่ยไอ้ปัทมาเชียนเย่จุดเดียวต้องเย่ตัดเดียวเนี่ยไอ้ป้องไล่เย่ ฉันดาวเนียลุพี่ช่วยลาเลยไหมเนี่ยมาสักการณ์สวยเนาะสามชั่วที่วิ่งอ่ะที่รอเนียลุยงทำมาหรอฉันดาวไม่รู้ละตั้งมาเลยปะฉันดาวไม่เฮ้โหพี่ว่าอีเล่นเล่าว่าเล่าว่าสุดท้ายต้องจะต้องมามาตู้ทุกข์ของสุรอพี่เอ๋เขียต้องจะต้องรู้เปล่าพี่ตู้ทุกข์ของสุรอชีสว่ากายบ่อาสวยหกกาลุมาทำเลยปะ เป็นสมัสสาไปก็บริจอดติดเขยียงยองสุรบริสุระเมื่อสวาปยาเป็นรอมูเรชวนยองเวนเลยบริเยตโปบริยอดจอดติดท่าเรตเพียงขั้นเส้นขั้นยองยองสุรอันยองไม่รู้มาทำอะไรบ้างเอ้ฮอบิทบีฉันดาวว่ามันยองไม่ใช่เลยรบมองมาว่าจ้ะชีจ้าจ้าเนี่ยท่าตัวมองสุรากรออ่ะชีสุระเอาไปบูดก็ได้ ถ้าตัวมองสุราหรอยังมีเนี่ยยิ่งอาวาตาเอาไปเพียเพราะไอ้รอเอาชีลุมาทำอะไรบ้างยังมีเอาชีเอาบีบีอาพี่อันนี้ละบีกันรบกวนว่ามองว่าใจแล้วสาสีลุไปแม่มองสุรแล้วบีรอสายมาเลยตัวบ่เลยมาเราทุบอยู่ทางไหนด้วยมาลุมาทำอะไรบ้างมาข้าเชียร์ต้องไปกับยังมีเอามาฮะ เฮ้พี่อยากทักกันนี่เลยทำไมเนาะเกิดเส้นเส้นบอกเส้นบอกอาจจะมาเจอลูกยังเหนียวช้าฮะแล้วเราเชื่อไหมเนี่ยกูจะเอาลูกมาเจอลูกยังกันเหนียวช้าอะไรสุดหรอกูจะเรียกหาเรียตู้ด้าลูกพี่มาบอกไอ้เราตู้ลูกมาทำอะไรตู้เอ้าไม่ต้องมีมาทำตู้เก๋เราส่งไปไปเจอหน่อยตีบอยอยากจะทุ่งเจ้าสุดหรอเจ้าหน้าบุญนิบิโรจิกันนี่อินเดียจังจูจังจาวทุกข์ความตัวอะไรกิสะป่ารอมูลาวจีทาราสุดหรอ
ပါကိုဦးစားပေးပြီးမှအဲ့တော့ပပလို့မှတ်လိုက်ပါအဲဒါဆိုရင်အဖြေကထွက်နေပြီသမီးရဲ့ဟိုချန်တောင်ဘက်ကညောင်မင်းအောက်မှာတူးပါတဲ့မောင်ပါညာဟိုအချင်းရှိကိလုံးလာဆိုင်လေးဟုတ်ကဲ့အခုကတော့တူးရင်မကောင်းဘူးလားဟုတ်ကောင်းပါတယ်နာအိုလီရတော့မောင်မချမ်းရဲ့ပညာအောက်ကနေပြီးရုံးမထွက်နိုင်တော့ပါဘူးကွာနော်ဟိုဦးလေးမှလည်းပဲပြည်စည်းဥစ္စာတွေအလုံးပြည့်စုံတယ်ဆိုပေမဲ့သူဒီရနာအိုလီရအောင်မယ်ဆိုပြန်တော့လည်းပဲလူချင်းသားကွာဟိုလူစိုးလောဘလေးရှိတာပေါ့ကွာမတော်တော့များဒီအိုလီမရဘဲနဲ့တည်သွားမယ်ဆိုရင်တော့အတိအောက်မှာနေပေါ့ကြီးချောင်းချောင်ဆန္ဒရင်းကတည်လိုက်စမ်းမှာဥဒိဗ္ဗရေဟဲ့မင်းနဲ့ပြင်မကမီတူးမနေနဲ့ဘာလို့ပဲတူးလိုက်ဟိုဒီဒီအိုးနဲ့မင်းနဲ့ဘာပတ်သက်လို့တော့ကွာခေါင်းစဉ်ဟောထိုက်သူဆန်တဲ့ကျောင်းတော့လေထိုက်သူဆန်နေတာပေါ့ဗျာကိုမဆန်ဘယ်လိုလဲလို့ချောက်အောင်အေးစစ်စစ်ပါမမြန်လို့လေဒီကောင်တွေကျွန်တော်ကိုကြော်နိုင်လို့ရှိရင်တူးပါစေဒီမဲဟဲ့မင်းကငါတို့တဲ့စာတူပေစမှာတော်ရင်တော်လိမ့်မယ်တယုံရင်ချင်းကတော့မင်းငါတို့ရှင်လို့မရပါဘူးဟာကျွန်တော်နာမည်ကိုလည်းမှတ်ထားဟောစမ်းကျင်တယ်လို့စမ်းမောင်ပါချမ်းတိုက်တဲ့ပုံစံနဲ့စမ်းပါစမ်းကြည့်လိုက်ကြပါဦးဟဲ့ရှိပါနဲ့မောင်ပါချမ်းရဲ့မောင်ကြီးအနေနဲ့နှလုံးရည်ပြည့်စုံပြီးလက်ရုံးရည်အားမှာကဘလို့များရှိတယ်လဲလို့ဦးလေးစမ်းကြည့်ကြပါဒါဦးလေးလူတွေပါကွာကျွန်တော်ရဲ့ကိုခန့်ပညာကိုတစ်ထက်ထပ်ပြလို့ရှိရင်တို့တော့သေတော်သွားနိုင်တယ်ဟုတ်တယ်တွေ့တယ်မလို့ပါနဲ့ကြောက်ပါတယ်စမ်းကြည့်တော့မောင်ချမ်းရဲ့တို့အားလုံးစုပေါင်းပြီးတော့ပဲဒီရနာအိုးလေးကိုရှာလိုက်ကြအောင်ကွာနော်ကဲလားဒီလားဟုတ်တယ်ဒီတရုပ်စာပဲကွာမောင်မောင်ပါကြာဟာတန်ကြားတယ်ကြာဟာတန်ကြားတယ်ကွာအဲ့ဒါဆိုအထဲမှာစိန်နေဗရဗျားနေလားမသိဘူးတော့ဟာရေရနာတွေဟာတစ်ကကြာတော့စိတ်တော်မရှိဘူးမီးပုံညွှန်ပြမယ်မီးပုံညွှန်ပြမယ်ဒေချာကြည့်အောင်ဖယားယရနာကိုးကွယ်ပါအခါမလစ်နှင်တရားယရနာကြားနာပါအခါဆင့်စင်တန်ခါယရနာစိကပ်ပါဘခါမလစ်နှင်ကျေဟိုယရနာဆိုပြီးဒါယရနာလည်းမဟုတ်ဘူးစာစာတွေပဲထွက်လာတယ်ဟာကိုတို့ကလည်းဗျာဒီထက်တန်ဖိုးကြီးတဲ့ယရနာဘယ်မှာရှိလို့လို့ဟုတ်တယ်ဖျက်တရားတန်ခါဆိုတဲ့ယရနာလောက်တန်ဖိုးကြီးတဲ့အရာမရှိဘူးဆိုတာကိုမင်းလျော့မှာစိုးလို့ငါတို့အဖိုးကအမျော်မြင်ကြီးစွာနဲ့ဒီယရနာတွေကိုထားခဲ့ပေးတာပဲတာရုဟာဖိုးရဲ့တာရုဟာဒီကနေ့ကစပြီးအဖိုးကြီးတွေလေ
ရဲနာသုံးပါးကိုမမိမလျော်ကိုယ်ွယ်စီကပ်ပါမယ်ဗျာနော်ဦးလေထင်တော့ထင်သားကွယ်ပစ္စည်းဥစ္စာတွေအကုန်လုံးကိုဒီတိုင်းပုံပေးပြီးသွားတော့မှဒီရဲနာဦးလေးကြမှာခက်ခက်ခဲခဲလုပ်ပြီးတော့ရှာဖွေခိုင်းနေဟူကဒီထဲမှာရှိတဲ့ရဲနာဟာအင်တန်တန်မိုးကြီးလိမ့်မယ်ဆိုတာကိုထင်မိသားပဲဟုတ်ကွာတကယ်လည်းတန်မိုးကြီးပါတယ်ကွယ်ဟဲ့ရဲနာသုံးပါးကိုတန်မိုးကြီးကြီးနဲ့ကိုယ်ကစီကားမယ်ဆိုတဲ့အတိတ်ပဲဦးနာလေသွားပြီ။ကဲ။မောင်ရင်လည်းပဲမိသမီးမိကိုနေကိုစိတ်ရှိလက်ရှိနဲ့ဖြေချလို့အားလုံးပန်ခံခဲ့ပါပြီ။အဲမောင်ရင်ဘက်ကတော့တာဝန်ကျေသွားပြီလေ။ဒီတော့မောင်ရင်လိုချင်တယ်ဆိုတဲ့ဥစ္စာပါပြော။ဦးလေးတက်နိုင်တော့ပြေး။ကျွန်တော်လိုချင်ဆုံးစုကတော့ဦးလေးစီမှာတစ်သက်လုံးတစ်ဘက်ခံပြီးတော့ပညာမွေလိုချင်တာပါ။အာကောင်းပါရဲ့ကွာ။ဒါပေမဲ့မောင်ရင်ကိုတော့ဦးကရိုးရိုးတန်တန်တပြည့်ဖြစ်နေတော့လက်မခံနိုင်ဘူးကွာဗျာဘယ်လိုပါဦးရှိမှရှိနေတဲ့စီစဉ်ဥစ္စာပစ္စည်းတွေရေရနာတွေကိုပါထိမ့်သိမ့်စောက်ရှောက်မယ်ဆိုမှဦးကတပြည့်ဖြစ်နေပညာတွေပြေးမှာဟုတ်ကျွန်တော်နားမလည်ဘူးဗျာဘယ်လိုမျိုးပြောရလဲဦးပြောတာကဒီလိုပါဦးပိုင်ဆိုင်တဲ့ပစ္စည်းတွေအလုံးအပြင်ဦးရဲ့တဦးဒီသောသမီးရေရနာကလေးကိုပါရာတပ်ပန်စောက်ရှောက်မယ်ဆိုတဲ့ဂရီပေးလို့ရှိရင်ဦးကမောင်ရင်ကိုတပည့်ဖြစ်နဲ့အတိမတ်ပြုမယ်ဗျာဟုတ်ဟုတ်အဲ့ဒါတော့မဖြစ်နိုင်ပါဘူးရဲ့ဟိုဘာဖြစ်လို့လဲဆိုတော့ဟိုမမျက်နှာကနမ်းထိုက်တဲ့ပန်းမကိုက်ပါဟိုကျွန်တော်ကဘုန်းကြီးကျောင်းသားဆိုတော့ဒါရီမလိုပါဘူးမောင်ရင်ဦးတန်ဖိုးထားတာကပညာအဲဦးလေးစားတာကဇာတိတဦးလိုချင်တဲ့ဥစ္စာကမောင်ရင်ရဲ့ကြိုးစားမှုဦးမျော်လင့်နေတဲ့ဥစ္စာကဦးရဲ့သမီးလေးကိုရာတက်ပန်စိတ်ချမ်းချမ်းသာသာနဲ့စောင့်ရှောက်သွားမယ်ဆိုတာလေးကိုဦးကမျှော်လင့်တယ်။ဒါတွေကိုသာမောင်ရင်ဆောင်ရွက်ပေးနိုင်မယ်ဆိုရင်တော့မောင်ရင်လိုချင်တဲ့ပညာအမှုတွေကိုအကုန်ပေးပါဗျာ။ဟိုအဲ့ဒါတွေကတော့ကျွန်တော်လုပ်နိုင်ပါတယ်။ဟိုဒါပေမဲ့ကာယကံရှင်ဖြစ်တဲ့မမျက်နှိုးရဲ့သဘောထားကလည်းလူသေးတယ်လေဦးရဲ့။မမျက်နှိုးရဲ့သဘောထားကိုသိကျင်တယ်ဆိုလို့ရှိရင်တော့ခေါ်မေးလိုက်ရုံပေါ့။အမီးအဲ့သမီးသမီးလာတယ်။ဟောပါကြံ။ဗျာ။ဟိုမင်းကနာမင်းပဲဆိုတာသမီးမေးလိုက်ကြီး။အာဟိုကျွန်တော်မေးလည်းမမေးရဘူး။ပြောလည်းမပြောရဘူးမယ်။ဒါဆိုရင်လေသမီးစမ်းညင်သလိုစမ်းမောင်ပါကြံကိုမေးခွန်းလေးတွေမေးလိုက်ပါအောင်ကွယ်။ကိုပါကြံ။ဟိုတရက်စီကိုစိုက်မယ်ဆိုရင်ဘာပင်ပေါက်လဲ။ဟုတ်တရက်ပင်ပေါက်မှာပါဗျာ။တင်မောစီကိုစိုက်မယ်ဆိုရင်တော့တင်မောပင်ပဲပေါ့ပါဒါဆိုမြစ်တာမျိုးစီကိုစိုက်မယ်ဆိုရင်ရောဟုတ်မြစ်တာပန်းနေပွင့်ပါပေါ့ဟုတ်ပါတယ်ဟိုဒီလိုပဲမြစ်တာဆိုတာရောင်းရဟပ်ပါတယ်အဖြေရတော့ဒါပဲမောင်ပါချင်းဥပါလုပ်ပြရမယ်ပြောဟိုဦးလေးကိုဟိုဆရာသမားလိုလည်းကျွန်တော်အသတ်မှတ်ပါတယ်ဟိုမိဘလိုလည်းသဘောထားပါတယ်အခုချိန်မှာကျွန်တော်အဖြစ်ချင်ဆုံးဆက်လာတော့လူတွေအားလုံးကိုစာဖတ်စီချင်ပါတယ်။အဲ့ဒီတော့ဟိုကျွန်တော်တို့ရွာနေမှာစာကြည့်တယ်လေတခုတော့အရင်ဖွင့်နေအောင်ကျွန်တော်ကြိုးစားချင်ပါတယ်။ဟာမောင်ရင်ဖြည့်ချင်တာအကုန်ဖြည့်ရစီမယ်ဗျာ။ကဲကျင်းတယ်လား။ကျင်းပါတလီကတီးတယ်ဘုရားဓမ္မဆောင်ရဆုံးတဲ့ကြားမှာဒီကတီးတယ်ကြားဓမ္မတလီကတီးတယ်